ောင်းလေးဆိုရင်ဆင်းသက်ပြည့်ဒုတိယပိုင်းဆက်လက်ပြီးဆွေးနွေးမှာဖြစ်ပါတယ်ဒီကနေ့ကြွယ်ရောက်လာကြတဲ့တဏ္ဍာသူတဏ္ဍာအားလုံးအားနိဗ္ဗာန်ကိုကြည့်ဆုံးပြီးတော့လူသားနဲ့ပါရမီဒါနကုသိုလ်ရှင်များကတော့ကျွန်တော်တို့ပေါ်ပြန်ကြောနော်ကြာကြာတို့ဘုံချူတည်တည်အစရှိတဲ့အာဟာရများကိုထူထမ်းရပါလေထူထမ်းသောအရှင်များကဥစုဘုခင်သောဥစုမြေဥတည်အောင်ခင်တဲ့တော်ကုန်းကြီးမဖြစ်သူစေတော့ပါနိဗ္ဗာန်ကိုရည်စူးပြီးထူထမ်းခြင်းဖြစ်ပါလေသာဓုတုံးကျင်ခေါ်ဆိုတော်မူကြပါသာဓုသာကျွန်တော်တို့ဒီခုနကအာရုံလေးနဲ့ပေါ့ဒီနောက်တစ်ခုလေးရှင်းပြပေးမယ်နော်ကျွန်တော်တို့မင်းနဲ့ဘူးနဲ့မျက်နှာတိုက်တာမျက်နှာတိုက်တဲ့ကဆက်ပြမတိုက်ဘူးလားတိုက်တာတိုက်ပါတယ်ဆက်ပြတိုက်ပြီးတော့ဆက်ပြရေးဆင်အောင်လည်းပဲရေးနဲ့မလောင်လန်းလောင်းလားမလောင်းပါဘူးအဲ့တော့ဆက်ပြရေးဆင်အောင်ဘေးကလူတယောက်ကကြည့်ပေးတာဘယ်လိုဆင်လို့ဒီလားအမှန်ကြီးကျွန်တော်ကစားပြီးကြာပြီးဒီကနေ့ဟုတ်ပြီလားအဲဒါမျက်နှာတိတ်တဲ့အခါမှာစက်ပြလဲတိုက်တယ်တိုက်ပြီးတော့ရေခွက်နဲ့လည်းလောင်းတယ်မတူဘူးလဲတူဘူးလဲအဲ့ဒီလူတို့မေးကြည့်လေစက်ပြဆင်းနေဆိုဘယ်လိုလုပ်ကြည့်လဲကျွန်တော်ကတော့ဘူးမဆိုးပါဘူးအဲကျွန်တော်မီးစက်တယ်အဲ့ဒါဒီအားလုံးကလက်နဲ့ပို့တော့ဘာအားလုံးလဲဘုရားဒီလူမျိုးကြီးကဘုရားဗာအရေးကသတင်းပို့နေလို့သဘောပေါက်လားအဲ့ဒီဘုရားပါအာယုကိုမသိလားမသိလားသိပါတယ်ခံစားမှုကဒုက္ခမဟုတ်ပါဘူးလေဒုက္ခလည်းမဟုတ်ပါဘူးဘောပါပြီတော့အဲ့ဒါကိုဗာနဲ့ခံစားရအဒုက္ခဒီလိုမဟုတ်တာအရာမလို့ဒီကြားခံစားမှုကအရာရှင်လေဆိုတော့သိပါနော်သူ့ရဲ့သုံးလုံးကလေးကဲခုကနေပြောတဲ့ဒီခံစားမှုဝေဒနာခေါ်တဲ့လက်ခံတာကြီးရှင်းချက်မပြတ်ရှိနေရပါမယ်ဝေဒနာချုပ်လို့မရဘူးဆိုတာတော့ကျွန်တော်တို့သိသွားလို့အဲ့ဖျားရှင်ဟာဘုရားနိဗ္ဗာန်ကိုမျက်ပေါက်ပြုတော့ပရိနိဗ္ဗာန်မပြုခင်မှာဘုရားဟာသာသနာပြုတဲ့လုပ်ငန်း45ပါးမလုပ်ဘူးလားလုပ်လားလုပ်တဲ့အခါမှာဘုရားမှာခန္ဓာမရှိတာရှိတာရုပ်ခန္ဓာလည်းရှိတယ်နာမ်ခန္ဓာလည်းရှိတယ်ကြည့်အဲ့လိုရုပ်ခန္ဓာနာမ်ခန္ဓာရှိတဲ့ချက်မှာကြည့်ရုပ်တည်းဒေဝတ္တကကြောက်တုံးကြီးသိချလိုက်တော့တုံးတော့မထီဘူးပေါ့တဲ့ကြောက်တုံးကအပေလေးကခြေမကိုမထီဘူးလားထီတာအဲ့ဒီတည်းချီတော့မကြောက်တာတော့လူကြီးဥပြီးတော့ဘုရားရှင်မရှောက်နိုင်ဘူးထမ်းခေါ်သွားတာဆရာကြီးဥကရှိကိုမကြောက်တာလားမှန်ပါဘူးကာယဝတီဟာဟောလူခံစားတယ်ဒုက္ခဝေဒနာဟုတ်လားဒုက္ခလို့သိသည်ဝေဒနာကခံစားသည်ဒီလိုလိုလိုက်အာကြီးကဒုက္ခမပေါ်ဘူးလားပေါ်လားပေါ်ပါဘူးပေါ်ပြီတဲ့ဒါပေမဲ့ဘုရားကဒေါမနတမဟုတ်ပါဘူးဩအဲ့ဒါလေးကိုသိလို့ခင်ဗျားတို့ကြားရင်တော့ဘာဖြစ်မှာပေါ်ပါဘူးအဲ့ဒီပြာဒေါမနတမဟုတ်ဘူးဘောလို့ပြောသွားတယ်ဒါလည်းတော့ဥပေက္ခာဟောစိတ်ပိုင်းဆိုင်ရာလည်းပဲလူလူတွေဟုတ်ပြီလားဒါပေမဲ့ပြာရဲ့အတွင်းစိတ်ခေါ်တဲ့မနောဝိညာဉ်မှာဘာနဲ့ပဲလေတော့ဥပေက္ခာပဲဘယ်လိုနေလဲဆိုတော့ကျွန်တော်တို့သုံးသပ်နေတယ်เนาะဒါမှဝိပဿနာဘုရားရှင်ဘယ်လိုသုံးသပ်တယ်ဆိုတာသဘောပေါက်ရဲ့ကျွန်တော်တို့လည်းပဲအတူယူလို့မရအောင်လားရလားခြေကိုထိလိုက်တာလည်းမသိဘူးလားသိလားသိတယ်ခံစားလားမနာဘူးလားနာလားအဲ့ဒါပြီးတဲ့နေ့တွေနဲ့မနောဝိညာဉ်ဆိုတာအတွင်းစိတ်ကဆက်အလိုလိုတယ်အဲ့ဒါဝိသုံးမှန်ကတပြည့်မဲ့အဲ့စိတ်ကဘယ်လိုသိတာငါကိုထိတယ်လို့ဘုရားကသိတာလားခြေောက်ကိုထိတယ်လို့သိတာခြေောက်ကိုဘုရားရဲ့အသိဉာဏ်ကခြေောက်ကငါလားရုပ်ခန္ဓာလားရုပ်ခန္ဓာဟဲ့အဲ့လိုသိတာလေအဲ့တော့အခုနာသွားတာငါနာတာလားရုပ်နာနေတာရုပ်နာအဲ့ရုပ်နာလေးတို့ဒါကြောင့်သတိတွေမပေါလားပို့လားအဲ့တော့ပို့တော့ရုပ်နာညာကိုသိတာကောင်းငါလားစိတ်လားစိတ်ပါနာရီလိုခံစားတာငာနာစိတ်လားစိတ်ပါဝေဒနာစိတ်ကနာရီလိုခံစားတယ်ဝိညာဉ်စိတ်ကနာရီလိုသိတာဒီလိုဆိုရင်ပြအညွှန်းထုတ်လိုက်ပြန်နာခြင်းကိုသိတာငာအလုပ်လို့သိလားဉာဏ်တရားလို့သိတယ်ဉာဏ်တရားနာရာကောငာလို့သိနေလားယုတ်ခန္ဓာလို့သိနေလားယုတ်ခန္ဓာအဲ့ဒီသုံးချက်ချက်ကငာလားဉာဏ်နဲ့ယုတ်ပဲရှိတာဉာဏ်နဲ့ယုတ်အဲ့ဒါမှမဟုတ်နာမရူပပြိစိတ်ပါအေးဉာဏ်နဲ့ယုတ်လို့ပိုင်းခြားတဲ့တည်တဲ့တည်ရောဘာပြောင်းတာဟောအဲ့လိုပြောင်းတာယုတ်ဉာဏ်ကိုပိုင်းခြားတည်ပြီဆိုရင်ခင်ဗျားတို့ရဲ့ခံစားမှုတွေက
သောမနတလည်းမဖြစ်တော့ဘူးလေ။ဒေါမနတလည်းမဖြစ်တော့ဘူးလေ။ဘာဖြစ်တော့မှာလို့။အဲဥပေက္ခဖြစ်သွားရမှာ။ဘုရားကအဲ့လိုလေးလိုက်တာ။ဟောပါပြီနော်။ဒီကောင်ကြီးတဲ့ဘုရားမှဒီခန္ဓာရှိနေတော့ပရိသေမှာမပြုတ်မချင်းခန္ဓာကထိခိုက်ရင်မနာဘူးလားနာလား။နာတာဘောဓာသဘာဝတရားပဲ။အဲ့ဒါဘုရားကဟိုမှာဒီပရိသေမှာပြုတ်ကကြီးပါကြည့်။ဝင်သွားတယ်ဆိုတာမကြားဘူးလား။ကြားဘူးလေနော်။ပရိနိဗ္ဗာန်ပြုဥဒိညာယုံသွားတဲ့အခါမှာသူတို့မိုင်နဲ့တွဲ6မိုင်ပဲရှိပါလေ။အကွာဝေးကဘယ်တော့မှမရှိပါဘူးနော်။ဒါပေမဲ့ဘုရားကအဲ့ဒီကိုလမ်းလျှောက်သွားပါ။ဟုတ်ပြီလား။ဘုရားတို့လူတကာတကမတည်းကကားမရှိတော့ကားနဲ့ပို့လို့ရောင်းပါ။အဲမရှိဘူးဘုရားကမနဲ့တော့ခြေထောက်နဲ့ခြေထောက်နဲ့ရှောက်ရမယ့်အချိန်မှာအခုဝင်းကသွားနေပြီဆိုတော့ဓာတ်စာရည်တွေမဆုံးချုံဘူးလား။ဒီဟိုက်ဝေးလည်းမဖြစ်ဘူးလားဖြစ်လား။ဖြစ်တယ်ဆိုရင်ဒီကြွက်သားတွေဟာတာမန်နဲ့အားရှိမှလားအာရုံနေမှာအာရုံဟာအာရုံနေပြီဟုတ်ပြီလားအဲ့ဒါကြောင့်မို့ဥဒိညာယုံလမ်းလျှောက်တော့ဟာနေရာတိုင်းမှာနားရတဲ့အတွက်25ချိန်နားရတယ်ဘယ်နှချိန်တော့နား25ဒီမှာတမ်းပါဘုရားနားနာပြီးသွားရှာတယ်ဟုတ်ပြီလားကဲဒီခြေထောက်နဲ့ပဲဘုရားအလျှောက်ပဲသိရှာကြည့်ဒီကြွက်သားတွေအယိုးတွေကိုမခိုင်းလက်ခိုင်းတာခိုင်းနေဒီကြွက်သားတွေဟာအားမရှိတဲ့အတွက်ကြောင့်လူတော်မခိုင်းရင်တော့သူ့ရဲ့အခြေအနေကိုဘုရားကသိတဲ့တွေ့တော့တောင်းတော့လေကြားလဲကြားပေါ့ဟောဒီသတင်းမှုတဲ့တပြောတွေရနေပြီသတင်းမှုတဲ့အခါကျတော့ခြေထောက်တွေနားလာပြီလို့ဘုရားကမသိလားသိလားနားရင်ဆက်ခိုင်းရမှာလားအနာပြရမှာနားပြရရုပ်တဘာဘောဘုရားကသိတယ်အဲ့ဒီခါမှာအာနန္ဒာကိုပြောပြီအာနန္ဒာငါဘုရားညောင်းနေပြည့်ညက်နဲ့ပြောနေတာဘယ်သူညောင်းတယ်ပြောတာလဲဘာဖြစ်ရောင်းရဲ့နားကျင်တယ်မိသင်္ကန်းသုံးတော့ခောက်ပြီပါဆိုတော့မိသင်္ကန်းသုံးတော့ခောက်တော့ထိုင်ကြရေးဖြစ်သွားတယ်အဲ့ဒီမှာဘုရားခဏလေးထိုင်ပြီးအနားယူလိုက်တာပြောတော့ဘုရားသားသိတဲ့စကားလုံးနဲ့ပြောတယ်အာနန္ဒာငါဆိုတော့ဘုရားရောင်းတယ်မပြောတာပြောလားငါဘုရားပဲဆိုဘာလို့ငါလည်းပြောလဲအဲလူလူချင်းငါမထင်ဘဲနဲ့စကားပြောလို့ရတယ်ဘုရားဘူးသဘောပေါက်တာအဲ့တော့ကံဖျားလို့သုံးရတယ်ပြည့်ညက်နဲ့ပြောရတယ်ဒီချက်ပတ်ကတော့တိယမှာကပရမအဲဝိပဿနာမှာအစစ်တရားဝိပဿနာရဲ့အတိညာကြီးအစစ်မြင့်နေဆိုတာယုံနာမှုတိခြင်းကိုပရမလို့ခေါ်တယ်ဟုတ်ပြီလားအဲ့တော့ပရမကိုတိရမယ်ဇာတ်ပြောရင်တော့ပြည့်ညက်တယ်ပဲပြောရတယ်ဒီကြောင့်အန္တနာရေးငါဖျားညောင်းပြီးမိသင်္ကန်းသုံးရောက်ခေါင်းနားပြီလို့ဒါတကယ်တော့ဖျားညောင်းတာငါဖျားညောင်းတာလားကျွတ်သားကြီးနားနေတာလားကျွတ်သားကြီးရုပ်နာနဲ့ဘုရားသိတယ်အဲ့ဒါကြောင့်ဒီရုပ်ကိုဆက်ခိုင်းလို့မရဘူးအနာပြေးကိုလိုတယ်အဲ့တော့ငါနာမှာလားရုပ်ခန္ဓာနာဟုတ်လားရုပ်ခန္ဓာအဲ့ဒီအသည့်ကိုဝိပဿနာအသည့်လို့ခေါ်တာစကားပြောလို့ဆိုပြည့်ညံ့တယ်ပြောရတယ်ဒါလေးမှတ်ထားပါအဲ့တော့အနန္ဒာခင်ပြလိုက်တယ်အနာလေးယူပြီးတော့အာလေးပြန်ပြီးတော့ဆက်လျှောက်လာတယ်အဲ့ဒီလိုနဲ့ခဏခဏနာသွားတာပေါ့နော်ဒါရုပ်ရဲ့အလိုကိုဘုရားကသိတယ်လေအတဏီယာကြတော့ချောင်းလေးတစ်ခုတွေ့တယ်။ဟုတ်ပြီနော်။ခင်ဗျားတို့ကလေးတွေမကောင်းရင်ဆရာဝန်ကြီးကဓာတ်စာရည်တိုက်ဖို့မပြောတာပြောတာ။သူတို့ရှိဖို့မရောက်ခင်မှာတိုက်ထားဖို့မလုံလောက်လို့လား။လူတွေဒီဟိုက်ဝေးချင်းဖြစ်ဖြစ်နေလို့လေ။အခုဘုရားကသူကရည်လာတိုက်တယ်။ကြောက်မှမတိုက်ဘူး။အဲ့မဲ့ချောင်းလေးတော့ဘုရားရည်တော့တော့ပါ။အာခန္ဓာကိုယ်လိုအပ်ချက်ဘုရားမသိလားသိလား။သိတယ်။သိတယ်။အဲ့ချောင်းလေးလည်းရည်တော့အာဏာနာမင်းရည်သွားခတ်တယ်ဘုရားသမီးပြေးလိုက်တယ်။အဲ့ချောင်းလေးတော့ချောင်းရည်ကနောက်နေတယ်နောက်မှာပေါ့ဖရာမရောက်ခင်မှာကဲအစီ900ဆိုတော့ကုန်တင်900ကအဲ့ချောင်းလေးကိုဖြတ်သွားတော့နွားနှစ်ကောင်နဲ့ပြောက်လို့ရှင်နွား1000ဖြတ်တာနွား1000ဖြတ်တော့ရေကမကြည့်ဘူးနောက်ပြီးတော့နေတော့အန္တနာကမခတ်ချင်တော့ဘူးဖရာချင်းကြီးပြန်လာတယ်ပြန်လာပြီးတော့ဖရာကို तू ဘက်ကသူ့ရှုတော့တယ်သူပြောတာပေါ့နော်အရှင်ဖရာရဲ့ခဏတိခံပါတဲ့သူကရှိကြလို့ရှိရင်ဒီတဲ့ကျေတဲ့မြေကြီးကိုရောက်နေတယ်တဲ့အဲ့ဒီမြေကြီးကရေကအေးလေးအေးလေးကြီးတဲ့ကြီးတဲ့ပြည့်တိရိပ်ွားကြီးတဲ့အမလန်ကောင်းတယ်ဗျာတဲ့အဲ့ဒီခါကျရင်အရှင်ဘုရားရေတောက်ညုံနေမဟုတ်ဘူးအာဇာတာကချိုးတော်ရေအဖြစ်နဲ့တပြည့်တော်ခတ်ပြီးမယ်တိရိပ်ပိုင်းမှာလည်းနားပါဒီရေကိုတော့မတောက်ဖို့ခဏတိခံပါလာပြောတော့ဘုရားပါပဲအဲ့ဒါမေးပွားခါဒီတိုင်းပဲပြောချင်ဦးရောက်သူတို့ဒီကမကြည့်ပြန်ဘူးဒီတိုင်းပြန်ပြောသွားခတ်တယ်သုံးချိန်အန္တနာရင်းနဲ့ဘုရားသုံးချိန်တုံးခတ်လို့ပြောလိုက်တော့နားမလည်ဘုရားဘုတော်တယ်လို့ထင်တတ်တယ်သူသွားခတ်လိုက်တော့ကြီးပါလာတယ်ဟုတ်ပြီလား
အဲ့မှာရေတွေတော့တောက်တယ်တော့ဟောကလာစီးတဲ့ချိန်မှာရေတွေပြောင်းလဲရောက်တယ်။အဲ့တော့ကျွတ်သားတွေအကောင်းသားပြီ။အဲ့ဒီခါကျရင်လက်ကြံခကြီးကိုအဲ့ဒီလိုရေတောက်မှရှောက်နိုင်မယ်ဆိုတော့ဘုရားအသိတဲ့အတွက်ရေကိုတောင်းတာငါအလိုလိုတောင်းတာလားယုတ်ခန္ဓာအလိုတောင်းရတာလား။ယုတ်ခန္ဓာ။အဲ့ဒါကြောင့်တဏှာမပါဘူးဒိဋ္ဌိမပါဘူးသဘောပေါက်လားပညာနဲ့တောင်းနေတာသူတို့ပြောတော့တာငါဘုရားညောင်းတယ်လို့ပြောလိုက်တာ။နော်ဒါနားလေကိုပြည့်ညံ့နေပြောရတယ်စကားပြောရင်ဒါပေမဲ့ဘုရားရဲ့အသိဉာဏ်ထဲမှာဘယ်ဟာပြည့်ညံ့ဘယ်ဟာပရမမသိဘူးလားသိတာအဲ့ဒီအသိဉာဏ်ရမှတရားအားထုတ်လို့ရသည်လို့မှတ်ထားပါနော်ဒါတရားအစစ်ပြေတယ်တဲ့အဲ့ဒါနဲ့ပဲအစစ်ပြေသွားတယ်ပေါ့နော်ဒါဘုရားရှင်ကနောက်တစ်ခုဒီမှာရှိတဲ့ဓာကြီးကဒုက္ခဝိညာဉ်ဆိုတာခန္ဓာရှိမဖြစ်ဘူးလားဖြစ်တာဖြစ်တယ်ဘုရားဝင်ချုပ်တယ်တခါမှာဟုတ်ပြီဝင်ချုပ်တယ်ဆိုရင်ဘယ်မှညာဘူးလားနာလာရင်ဆောဆရာသူကရှိခုပါလေခါကြီးကဒုက္ခဖြစ်နေပြီဒါပေမဲ့ဥပ္ပခာနဲ့မနေပါဗျာဘောပေါ့ပြီနော်ဒါယုတ်ကဖြစ်တယ်ဆိုတော့ဗျာသိကြည်တယ်အဲ့ဒါကြောင့်မလို့ဘာမှပြလို့တော့ယုတ်ခန္ဓာဖြစ်ရှိခုကိုဥပ္ပမေအဲ့ဒါဗျာသိတော့ဆရာသူကလည်းရှိခုလို့ဆရာသူကရှူစေလို့ပြောရမယ်သူကကြာပြည့်သုံးလို့ခုလာတယ်ဆရာသူကသူပေါ်ဆက်တဲ့ဆေးကိုကြာပြည့်တစ်နေ့မှသုံးပေးလိုက်အဲ့ဒါလေးရှူလို့ပဲကြာရွက်၃ရက်မှတုတ်ပြီအဲ့တော့အရှင်ဘုရားပထမတစ်ရက်ကိုရှူလို့ပဲရှူပေးပါဟုတ်ကဲ့ဟုတ်ပြီလားအဲ့ဒါရှူပေးဝန်ဆေကသွားမယ်အဲ့ဆေကသွားပြီးဒုတိယတစ်ရက်ကိုဆက်ရှူပါဆေကသွားပြီအဲ့ဒါပြီးတတိယအရွက်ကိုဆက်ရှူပါဆေကသွားပြီအဲ့ဒါဝေ၃ရက်သွားပြီးပြီးရောအဲ့ဒီစားရှုပ်ကြည့်ဘူးလားဒီပြည့်စေးရောင်းအဲ့ဒါသူပြောတဲ့တိုင်းပဲဘုရားရှုပ်တယ်လေဘယ်မှတွေ့ရရှိတယ်သူပြောတဲ့ဆေကအစစ်ပြေသွားတယ်ဒုတိယအကျက်ဆေကအစစ်ပြေတယ်တတိယအကျက်ဆိုတော့ကိုယ်ကမှရက်ပြီးတော့ကြီးစားအဲ့ဘုရားအာတ္တောကအာတ္တောပြီးရေသွားခတ်တယ်ဂျူဂျူတည်းဘုရားအဲ့ဒီရေသွေးလေးလို့ချိုးတော့လောက်ချန်တဲ့တခါပါသွားလိုက်တာပေါ့အဲ့ဒီသတင်းကိုဘုရားဆရာကြီးကအဲ့မှာအလုပ်များတယ်ဗျာဖျားဟိုပဲမြန်မြန်ဆန်ပြောပြီးတခြားချင်းကိုသူထွက်သွားတာကိုအဲ့ဒီသတင်းကိုဆရာကြီးကအဝေးကကြောင်းတခုရဲ့တော့ကျွန်တော်မေ့သွားတယ်တဲ့ဖျားကပြောဘူးတဲ့နောက်ဆုံးအရွယ်ကိုရှင်ကိုးခါပဲသွားပြီတော့ဟောက်လားနောက်တစ်ခါသွားဖို့ရေတွေးနဲ့ရေချိုးပါလို့ကျွန်တော်ပြောဖို့မေ့သွားတယ်ဒါဖြင့်ဖျားအလူလူသိနေတယ်တော့သိတာပေါ့သိတယ်ရမယ်ဗျာမကြံရအောင်သိပါမယ်ဆိုပါပဲပုံမလားဟုတ်လားလောကထုံးစံရ तू ကဆေးဆရာမလို့မင်းဆေးဘူးလို့ပြောလိုက်တာပေါ့ပုံမလားဟုတ်လားဒီအဲ့ဒါတတ်မြင်ကြတာကြည်ပဲတော့ဒါလေးတွေကိုသိဖို့ပါသူတို့ခန္ဓာရှိခန္ဓာဒုက္ခမရှိလားရှိလားရှိတယ်အဲ့တော့ခန္ဓာဒုက္ခကိုဘုရားကြီးညံတဲ့ခန္ဓာလားဗာနဲ့ခန္ဓာလားညံတဲ့ဘယ်လိုကောင်ငါဒုက္ခလားယုတ်ဒုက္ခယုတ်ဒုက္ခအဲ့ဒါပြောပါမှာငါဒုက္ခနဲ့ယုတ်ဒုက္ခမခွဲရပဲနဲ့တရားတိုင်းတော့ခံရမှုသာပြည်ပြီးတော့ကဲငါဒုက္ခနဲ့ယုတ်ဒုက္ခခွဲနေမှုသင်ပြလိုက်တို့ရဲ့ဘုရားကဘုရင်လူကတောင်းရတာအဲ့လိုပြောတာမဟုတ်ဘူးလက်ဖက်ချောင်းခတ်ထားတဲ့ရေမျိုးတောက်လို့မရဘူးလားရတယ်အဲ့ဒါလေးကမဘူးလားမဟုတ်လားအဲ့ဒါလေးတော့စမ်းနေပါဘောဟုတ်လားလက်ဖြံကအသားလုတယ်လက်ခုံကအသားမှာလက်ဖြံကိုလောင်းပါလောက်ပြီလားဖဲမလောင်းရင်မှမလောင်းဘူးဆိုတော့ပူလားအမဘူဘူပေါ်ဘုရားစိတ်ကတည်ပြရပါပဲအဲ့ဒီကိုတောက်နေတဲ့ရေမင်းတို့ဖတ်ကလေးတော့မျက်စိလေးပိတ်ပြီးတော့အဲ့ဒီနေရာလေးကိုအာယုံပြုလို့မရဘူးလားရပါလားအာယုံပြုတာလေးငါလို့ပါစိတ်လို့လားစိတ်လို့အဲတော့လောက်လိုက်ပြီးဆိုသေးကအဲ့ဒီလောက်ခံရတဲ့ငါလားယုတ်ခန္ဓာလားယုတ်ခန္ဓာအဲ့ဒီနေရာလေးကိုပြောပါမလားအလောက်ခန္ဓာငါလားယုတ်ခန္ဓာလားယုတ်ခန္ဓာအဲ့ယုတ်ခန္ဓာကိုလောက်လိုက်ပြန်နေမယ်ပူလာတာကိုရောမသိဘူးလားသိတာသိတယ်ပူရငါမှပူတာလားယုတ်မှပူလေတာယုတ်မှပူဟုတ်ပြီအဲ့ဒီပူခြင်းသဘာဝကိုလိလာဖို့မကောင်းလားငါကလိလာမှလားစိတ်ကလိလာစိတ်ကလိလာအဲ့တော့စိတ်ကနေပြီးတော့လောင်းပြီးတာနဲ့ဘဲမှမခွာနေတော့အာဏာပါဏမှာတတ်တယ်လို့ဟုတ်ပြီလားအဲ့ဒီမှာတတ်ထားရင်ပူခြင်းသဘာဝကိုသိအောင်လုပ်အောင်ငါကလုံးမီမှလားစိတ်ကလုံးစိတ်ကလုံးအဲ့ဒီခါကျရင်ဒီပူခြင်းသဘာဝဆက်ဆက်ပြီးလောင်းလို့ရမှာအပူဆုံးမဟုတ်ဘူးလားချက်ချင်းမပြောင်းလို့ဖြည်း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 ကလစီတွေကနေ
တူတန်လေးတွေရော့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 လာတာကိုသိအောင်လို့မရအောင်လိုက်ရတာရပါတယ်ဒါဆိုအဲ့လိုသိနေသူကြီးငာလားတန်တရားလားတန်တရားပူရနေပြည်ပြိတ်တော့ဖြစ်သွားတာကိုဖြစ်နေတာကြီးငာလို့လားရုပ်လို့လားရုပ်လို့လားဘယ်သူတွေရုပ်လို့ရုပ်နေဟာတဲ့ပြည်ညာပဲရုပ်တန်အကြောင်းကိုလေ့လာဖို့ဆိုတာဒါမလွယ်လိုက်တော့လားအဲ့နောက်တစ်ခုကတရားလို့ဟိုဖြစ်တတ်တယ်ဖြစ်တတ်တယ်အရှင်မိုက်တရားလို့ပြရတဲ့တက်ကမိဖို့ကြောင့်မှလုံရင်းနေတရားရတယ်ဟုတ်ပြီလားတကယ်ကြောင်လို့အမှယုတ်ရဲ့ချမင်းဟိုးဝေတယ်ဆိုကြလို့လက်နီးရှာမရရင်လက်နဲ့မကိုက်ခင်ဘူးလားမြေမြန်ကိုက်တယ်ဒီဟုတ်ဘူးလားကြက်ဆိုဖွင့်လိုက်တာပဲမပူဘူးလားပူလားဘယ်သူပူလားဟေးအာတော်သွားပြီဟုတ်ကြပန်ဖြစ်တော့ပဲစိစားအဲ့တော့ဘာတိမလဲတိလားငါတိတာလားစိတ်ကတိလားစိတ်ကအဲ့လိုပြောနေတာသဘာဝပေါ်မှာအဲ့လိုလူကြီးကိုင်နေတဲ့နိုင်နဲ့ရုပ်ကြောင်းနိုင်ကြောင်းကိုသဘောပေါက်လာတာမဖြူလားဖြစ်လားဒါနေနိုင်တဲ့စံဒီလေးကိုမကောင်းလားကောင်းလားကောင်းပါဘူးအခုလမ်းလျှောက်ရင်းနဲ့အမှတ်ပြင်ခလုတ်လူတိုင်းတိုက်တယ်မတိုက်ဘူးလားတိုက်တယ်တစ်ခါတည်းမနာဘူးလားနာလားနာလည်းဘယ်သူမှစိတ်မဆိုးနဲ့အဲနာပြီဆိုတာနဲ့ညီနေလိုက်တော့နာတဲ့နေရာကိုအာယုံပြရပါငါကပြမှလားစိတ်ကပြစိတ်ကစိတ်ကဘာလို့လဲတော့တိရဲ့ငါကသိတယ်လို့မလုပ်ဘူးဘယ်သူကသိတယ်လို့လဲစိတ်ကသိတဲ့အလုပ်ကိုဘာမှကတ်ထားတာလို့ငါတော့နေရာနဲ့ကတ်ထားတော့မနာတာကိုသိမှလားနာတာကိုသိမှလားအဲ့ဒါကိုအညာလိုက်ရှင်းလုပ်ထားလိုက်ငါနာနေတယ်လားရုပ်လုပ်လို့လားအဲ့တော့ဆနာခြင်းအခြေအနေသိပြီနာဖို့ကဖြည်းဖြည်းလေးပျောက်ပျောက်ပျောက်တော့ငါအလုပ်လားရုပ်လုပ်လားရုပ်လုပ်အေးအပါပေါ်ရောရုပ်ရဲ့အကောင်းပြီခင်ဗျားတို့ဝှထုတ်ထားတယ်ဘာလဲဖတ်ပါအကျဉ်းအကြီးထားရောထားလိုက်ထားအောင်ကျင်းနေရောဟုတ်ဘူးလားဟုတ်လားအေးအဲ့တော့ကျင်းတာကိုလက်ကလေးနဲ့ထုပြီးတော့လေအာယုံဆိုင်ကြည့်ပါလားအာယုံဆိုင်မှာစိတ်ဟုတ်ပြီလားဒီကျင်းတာကိုထုလိုက်လို့ရှိရင်ရော့မလားဝိုးဝိုးဖြစ်လာမလားအဲ့တော့အာယုံဆိုင်ထားကြည့်ပါလားခလာစီးတဲ့အထိပတ်သိနိုင်လေအာယုံဆိုင်ထားရင်အဲ့ဒါငါ့အလုပ်လည်းရုပ်လို့လားရုပ်သိနေတာငါလားစိတ်လားစိတ်ဘယ်သူတွေလုပ်လို့တော့နိုင်တယ်ဟာအဲ့ဒါလွယ်လွယ်လေးလေးချင်းကိုမပြောလာရပါဒီကံပြောပြတာပါဟုတ်ပြီလားအဲ့လိုလို့ရဉာဏ်ရုပ်ခွဲတယ်လို့ခေါ်တယ်မလေးပြင်းနေတဲ့တိကိုမသိဘူးเนาะဒါဟုတ်ဒီလိုရှင်းပြလိုက်တဲ့အခါကျတော့သဘောပေါက်သွားပြီအကောင်းကြီးကြားရက်တော့တယ်အခုအရေးကြီးတဲ့သင်္ကန်းကဒီနေ့တင်တော့ပါဟုတ်ပြီလားဘဝအကြောင်းတင်တော့တယ်ဘာအကြောင်းတင်ပါတော့ဘဝအကြောင်းဘဝအကြောင်းတင်တော့မယ်တဲ့ဒီခုအားကဝိညာဉ်ဥပဒနာနဲ့ပတ်သက်လို့ရှင်းပြပြီเนาะကာယဥပဒနာနဲ့ပြီးသွားပြီစိတ္တဥပဒနာနဲ့ဓမ္မဥပဒနာကိုသိမယ်ဒါပေမဲ့ဈာမှာအရေးကြီးတဲ့အပိုင်းကိုမသိလို့မရဘူးအဲ့ဒါဘဝအကြောင်းပဲကဲအခုသိမယ်ဘဝကြည့်ကြအောင်ဆိုင်ဆရာကြီးကလည်းပဲအခု biography ကြီးပါလေရေးတာမရှိလားရှိလားရှိပါဘူးဒါလည်းဒါမှအပြည့်ဘဝအကြောင်းပုံလားဟုတ်လားဟုတ်ပါဘူးအခုပြောမှာ biography ပုံဘူးကောင်းမွန်ခေါ်တယ်အများနဲ့သက်ဆိုင်တဲ့ဘဝခေါ်တယ် biography ကလူတွေလေးပဲအပြည့်ပြည့်ဘယ်သူကပွေးတယ်မြမကျောင်းနဲ့ဗာဒီပညာသင်တယ်ဒါလေးလျှောက်ပြတာဘာလို့လားဖြစ်လို့ခေါ်တယ်တရားမရောက်မတူဟုတ်ပြီလားအခုပြောတဲ့ဘဝအကြောင်းမှာတရားအထုတ်မဲ့လူကြီးအားလုံးအဲ့ဒီဘဝနဲ့သွားခဲ့ရေဆိုတာကိုအခုရှင်းပြတော့ပါတယ်နော်အဲ့ဒါအသက်ပဲအခုဓမ္မရဲ့အသက်ပဲအဲ့ဒါကိုဘဝအကြောင်းလို့ခေါ်ရတာဘာအကြောင်းလို့ဘဝဘာဒီစကားလုံးနဲ့မြမစကားမဟုတ်ဘူးတော့ဘဝကိုမြမလူပါတာပြန်ဖြစ်တည်ခြင်းဘဝရဲ့အဓိပ္ပာယ်ကတော့ဖြစ်တည်ခြင်းเนาะသူ့ရဲ့မြန်မာရဲ့အဓိပ္ပာယ်ဖြစ်တည်နေတယ်ဖြစ်နေတယ်ပေါ့เนาะဖြစ်တည်တယ်ဆိုတာအခုဖြစ်နေတယ်အခုကျွန်တော်တို့ဒီကြောင်းပေါ်မှာထိုင်နေတာကျွန်တော်တို့တွေကခွေးတွေကလူတွေလားလူတွေအဲလူအဖြစ်အဲလူဘဝဆိုတာလူအဖြစ်ရနေတယ်ဒီသဘောပြောတာတော့သူ့အဓိပ္ပာယ်ကဘာအဖြစ်ရနေတာလူတွေအဲတကယ်လို့ရမှာမဟုတ်ဘူးတည်ပြီးရင်ခွေးလည်းအဲအဲ့ဒါခွေးဘဝအဲ့တော့ခွေးဖြစ်လည်းဖြစ်နိုင်တယ်လူဖြစ်လည်းဖြစ်နိုင်တယ်သဘောပေါက်ပြီနော်ဒီလိုပြောနေတာအဲ့ဒါကြောင့်မလို့ကုသိုလ်အကုသိုလ်ရဲ့စီမံမှုကြောင့်ဘဝအမျိုးမျိုးမပြောင်းလာပြောင်းလာအဲ့ဒါအကွယ်ဘုရားကသူဉာဏ်တော်နဲ့ပြောရတော့ဘဝအများကြီးမရှိပါဘူးကွာတဲ့30မျိုးလေးပဲဘယ်လိုမျိုးရှိတော့အဲ30မျိုးလေးလူအဖြစ်ကိုတစ်လို့မကောက်ဘူးလားကောက်တာအဲ့တော့ကုသိုလ်နဲ့တွဲရင်နတ်ဘဝမရောက်လာရတာနတ်ဘဝကသူအစင်းလိုက်ပဲတော့60ရှိတယ်အဲ့ဒါနော်အဲ့ဒါသူကုသိုလ်ရဲ့အစင်းနှန်းခွဲတာဒီတော့သမထဘာဝနာလေးအားထုတ်လို့မြန်မာဆိုတော့မဖြစ်ဘူးလားဖြစ်လားမြန်မာက20ရှိဟောဘုရားပြောတာဒါကကုသိုလ်တိုင်းနဲ့သွားနေတာအဘောကဟာလေဘာတိုင်းနဲ့သွားတာလဲအဲ့ကုသိုလ်တိုင်းနဲ့သွားမယ်ဆိုလို့ရှိရင်တဲ့
ဘာလို့လဲအပေဆိုတာမရှိသေးရှိတာအပေက၄စိတ်ရှိဘယ်လိုစိတ်ရှိတော့၄စိတ်ငရေတတိဆန်ပိတ်တာအတူရေကဲသူတို့အားလုံးမောင်းရင်ဘယ်နှမျိုးလို့30 30မျိုးအဲ30မျိုးကိုတော့အဲ့ဒါဘုရားကဒီစိတ်ရောလားတစ်ခုလုံးမှာတူရတူရဆွဲလိုက်တော့ဘဝ30မျိုးလေးပါလေအဲ့ဒီ30မျိုးလို့သိကျင်နေဆိုရင်တော့လူဘဝကိုလေ့လာလိုက်ရင်အားလုံးပြည့်စုံပါနော်ဒါကြောင့်မလို့လူအကြောင်းကိုလေ့လာကြရအောင်တဲ့လူအကြောင်းလေ့လာမယ်ဆိုတော့တဲ့လူတယောက်ကိုပုံဆွဲပြီးတော့လေ့လာကြည့်မယ်တဲ့နော်ကျွန်တော်တို့ရဲ့သူ့နာမည်ကိုကျွန်တော်တို့နာမည်လေးပြီးတော့မယ်ဦးမြလို့ပြီးပြီနော်မင်းရုံးကျွန်းနိုင်ရသူဟာနေရကမုံရဝန်ဒီနေဒီကနေ့သူဟာအသက်60ပြည့်ပြီဤဒီဆောရီအဲ့တော့သူ့ဇနကခံကရှင်အောင်လုပ်ထားလားဒါပေမဲ့သူ့ရဲ့ဇနကခံကအသက်60ပြည့်ပဲခွင့်ပြုပါမယ်ဟောအဲ့တော့ဒီနေ့60ပြည့်ပြီလို့ဆိုကြဆိုလို့ကဲနိုင်ကြည့်ရဒီနေ့အမေရိကန်နိုင်နဲ့ရှင်းနိုင်ခွဲဟုတ်ရှင်းနိုင်မခွဲသေးဘူးပေါ့နော်သူ့ဇနကကံကဖြတ်တော့ရှင်းနိုင်ခွဲမှာဖြတ်လိုက်သူရှင်းနိုင်ခွဲမှာရှင်းမှာလားသိသွားမှာသိသွားမှာအဲ့ဒါကိုတကယ်ကျွန်တော်တို့စာပေးရရေးတော့မယ်တဲ့သေခြင်းကိုပါဠိလိုစုတိလို့ခေါ်တယ်ရှင်းနိုင်30မှာသိတယ်ပြီးတယ်ဟုတ်ပြီလားသိပြီးတာနဲ့ဘဝစိတ်ကိုချက်ချင်းရတယ်တဲ့အဲ့ဒါကိုတော့ပဋိသင်္ဍိလို့ခေါ်တယ်နော်စာပေကဇဂလုံးလေးပါပြီအဲ့ဒါလေးကဘဝတရုပ်ကိုရေးတော့ပဋိသင်္ဍိဘဝတည်ရမယ်ဘဝတည်ရမယ်အချိန်ကိုလည်းဖရာကပြီးလိုက်တယ်ရှင်းနိုင်သုံးတယ်ပဲအဲ့တော့ဖရာဆက်ရှင်းရတယ်တတ္တဝါကြီးအားလုံးပေါ့သိတော့မယ်ဆိုရင်တဲ့ဒီကံဤမှာဖြစ်တဲ့စိတ်လေးရှိတယ်အဲ့ဒါကိုမရဏတဏ္ဍသောလို့ခေါ်တယ်ဒါအခုရေးတော့မယ်เนาะမရဏတဏ္ဍသောနာကြီးနာငယ်လုံးစိတ်ရေးချသောမရဏတဏ္ဍသောဟာသာပြေချမ်းကံပြရတော့ဒီကံဤ၌ကပ်ဖြစ်သောစိတ်ခေါ်ဘယ်ချိန်မှာကပ်ဖြစ်တာလဲဒီကံဤဒီကံကသုတိကဒီကံလေသုတိကျနေမှာကပ်ပြီးတော့ဖြစ်တယ်ကဲအဲ့ဒါကြောင့်မလို့တဲ့ကပ်ပြီးတော့ဖြစ်တယ်ဆိုတော့ကျွန်တော်တို့ရှင်းနိုင်ရင်28မိနစ်လိုပဲလေ့လာမယ်နော်။ဘာလို့လဲဆိုတော့ခဏလေးနေပြောရင်လွယ်လို့နော်။စာပြရတော့ကပ်ဖြစ်တယ်လို့ပြောတာပါ။တကယ်ကောင်းပြီအဲ့ဒီဟာလေးကိုဆက်ရှင်းရအောင်။ဒီဦးမြတ်ဟာမုံရမှာရှိနေတယ်။သိပြီးရင်ဘဝသိရအောင်ပါ။ဟုတ်ပြီလား။အဲ့တော့လူကပြစ္ဆုတ်ပံဘဝမှာရှိနေပြီမြင်အတိတ်ဘဝတွေကလူသားတွေမှာမရှိဘူးလားရှိတာ။ရှိတယ်။အတိတ်ဘဝတွေဘဝလည်းပေါ့အတိတ်ဘဝတွေကအများကြီးတော့အတိတ်ဘဝတွေကဖြစ်ခဲ့တာလေဟုတ်လား။အဲကျွန်တော်တို့စံပေးမှာဥပ္ပတ္တာလကဆိုတာရှိတယ်။ဘုရားခေါ်ပုံနာလို့ခေါ်တယ်။ပြမရလေဘုရားရှင်လက်ထက်ကပါ။ဇက်မြင့်တယ်ဒီလိုတွေကဟုတ်ပြီလားဥပ္ပတ္တာလကဆိုတော့ပုံနာကြီးရ။သူကဇက်မြင့်တော့သင်္ခါတော်မှသူများနဲ့ရောမသိခြင်းဘူး။အမေတို့ဒီလိုဇက်ကခွဲသေးတယ်ဘုရားလက်ထက်ကအဲ့ဒီပုံနာကြီးရ။သူသားကိုခေါ်လာတယ်အဲ့ဒါလေငါသည်မြုပ်ဝမယ်ကြီးအောင်ငါလိုက်ပြမယ်အဲသူကပြောတာအဲ့တော့သူကသူများမြုပ်တဲ့မြေမှာမြုပ်ချင်ဘာဇက်မြင့်တာဟုတ်ဖုန်တာပါအဲ့ဒီအဲ့ဒါဂိတ်စလုံးတောင်ပေါ်တက်သွားပြီးတော့တဏီယာလဲကြောင်တောင်ပယ်လေးကြည့်တော့ဟာဒီနေရာမှာဘယ်သူမှမမြင့်ဘူးဟောတောင်ဆိုတော့တက်ရတယ်ခက်တယ်သူကတွက်တာသူသားကိုပါတယ်ငါသည်မြင့်တယ်မှာငါ့ကိုမြုပ်သူအဲ့လိုပြောလိုက်တော့အဲ့ဒီတားနဲ့သဘောတူပြည့်ပြီးဒိဋ္ဌိတံပြန်ဆင်းလာအဲ့ဒီမှာဗုဒ္ဓရဲ့စက်ကွင်းထဲမှာဒီပုံနာကြီးသောတာပန်ဖြစ်တော့ပြီဆိုတာပေါ်လာတယ်အဲ့လိုပေါ်လာရင်ဗုဒ္ဓကရောက်အောင်လာတာတောင်ကြီးမှာသူတို့ကတောင်ဘုရားဆင်းလာတော့မှာလေတောင်ဘုရားဆင်းလာတော့တောင်ကြီးမှာဘုရားကဈေးကရှောက်သူတို့လည်းစုံရင်လို့စုံရင်လို့ဘုရားကဘယ်လိုအပြင်မခါကြည့်ဒါသူတို့လည်းဆင်းလာတော့သူတို့ကနှုတ်ဆက်တာဘုရားအောက်ကြခံပြီးနှုတ်ဆက်ရတာအဲ့တော့ဘာကြီးလဲဆိုတော့အဲ့ဒါပဲခင်ဗျာဘုရားအာဘုရားကြီးဘုရားပြန်လာတယ်မှဘုရားအသိတည်ပြီးဘုရားဟုတ်လားစကားစရအောင်ဘုရားကြီးဘုရားပြန်လာလေ
အာဒီပြားတပြည့်တော့ဒီဒိတ်ခုတောင်ပေါ်ကအခုဆက်လာအာဘာကိစ္စတော့လာလေဒီပြားဩတပြည့်တော့သိရင်သူများတွေမသိဘူးတဲ့နေရာမှာလှုပ်ရှင်လို့နေရာလိုက်ရှာတာတွေ့လားပြားအတွေ့လေလက်လိုက်ပြားကြည့်ပြားအဲ့မပြန်တက်ကြရလေပြားလိုက်သွားလေအဲ့ကြပြားပြီးတော့အဒီနေရာပဲဒီနေရာကိုတောက်ဥပန်နေတာတပြည့်တော့ဘယ်သူမှမသိဘူးတဲ့နေရာဖြစ်လို့အဲ့ဒီနေရာမှာငါ့ကိုမြုပ်ဒီနေရာမှာဆိုရဟာသူကပြောခဲ့တော့ဘုရားရဲပြည့်စုံတယ်ဘောပုံသားကြီးအဲ့ဒီနေရာမှာတဲ့သင်ကိုယ်တိုင်ဘဝ900တည်ခဲ့ပြီးပြီကဲဘောဆိုတာဓမ္မဝါဒရတန်နေရာနဲ့နေရာတန်နေရာနဲ့အဲ့လိုဘုရားသိတာအမှန်ပုံသားရှော့ဖြစ်သွားတာကြည့်စမ်းသူကဒီနေရာမှာမြင့်မြတ်တယ်ဆိုပြီးနေရာကိုသူရွေးမထားဘူးလားတကယ်တော့သူ့ဘဝလည်းပဲဘဝမလို့ပြုတ်ခံထားဟာအဲ့ဒီမှာရှော့ဖြစ်ပြီးတော့တံမေကရရတာခေါ်တယ်ရှော့ဖြစ်တဲ့ဆိုတာဘာညာတော့တံမေကရရမှတရားဟောရင်ဥပဒနာဖြစ်ကိုအဲ့တော့မှဖြစ်သွားတယ်နောက်ဘုရားဟောလိုက်တဲ့ခါကျတော့သဘောပေါက်ပြီတော့ပြောကျင်တာပါလေတဲ့ကျွန်တော်တို့ရဲ့ဘဝကြီးကတဘဝတည်းပုံမရင်မတွက်နဲ့ဟောရှိခဲ့တယ်ဒီလိုပဲဥမြဟာလည်းအတိတ်ဘဝကြီးမရှိခဲ့ဘူးလားအဲဒါလေးပြောတာကဲအတိတ်ဘဝကောင်မရင်မတွက်တော့ရှိတော့ကဲ့ရဲ့ဘဝမှာနှစ်ဘဝရှိတယ်လို့ကျွန်တော်တို့ထားပြီးတော့လေ့လာတယ်တဲ့ဥမြရဲ့ဘဝမှာဟုတ်ပြီလားနှစ်ဘဝမှာလည်းပထမဘဝမှာလည်းလူပဲဖြစ်ခဲ့တယ်လို့ဆိုကြပါတယ်ဟုတ်ပြီလားကဲလူဖြစ်ခဲ့တယ်ဆိုရင်တော့လူဘဝကိုရောက်တာနဲ့တကယ်ကြီးပဲကံသုံးပါးနဲ့မလုံရတော့လားလုံမှာဘောကုသိုလ်အကုသိုလ်ပဲမဟုတ်လားဟုတ်လားအဲဒီလိုပဲလုံပြမှာပါတဲ့ကဲအကျိုးပေးလိုက်မယ်အကျိုးပေးလိုက်မယ်မရှိလားရှိလားအဲဒီလိုနဲ့နေရနေသေးဆုံးနိုင်ဒုတိယဘောလူပြန်မဖြစ်ဘူးလားအဲဒီလိုပြောတာဘုရားဆရာဒုတိယပြင်ဒီမှာရှိတဲ့ကံတဲ့ကြံဒီတနည်းအားပြန်မပါဘူးလားပါပါအဲကုသိုလ်လည်းပါမယ်အကုသိုလ်လည်းပါမယ်ဟုတ်ပြီလားကဲဒီဒုတိယဘောကျတော့ဆက်ပြီးကံတဲ့ဘယ်လိုကလာလောက်လားအဲလုံးပဲဝါဒကုသိုလ်လည်းလုံးပဲအကုသိုလ်လည်းလုံးပဲအဲဒီလိုပြောနေတာဟုတ်ပြီလားဒီလိုလုံးပဲအကျိုးပေးတာပြီးလိုက်ပြီးတော့ဒီကသေရင်ရှိတော့တတိယဘောမရောက်ဘူးလားရောက်လားဒီအဲ့လိုပြောတာကဲဒီဘောကိုရောက်ခဲ့တဲ့အခါလဲကြာလဲကြာတော့တဲ့ဒီအတိတ်ဘဝတွေကတဘဝမလို့တဘဝကလုတ်ခဲ့တဲ့ကံတွေမပါဘူးလားပါလားအဲဒါလေးကိုကျွန်တော်တို့ကပြန်ပြီးတော့သင်ပေးတာဒါအဲ့တော့မှဘိုးရမဘွေးတဲ့ခါအသက်60တန်အောင်ကံတွေမလုတ်ဘူးလားလုတ်လားအသက်60တန်မှာတော့ကံသစ်တွေလည်းလုတ်မယ်အကုသိုလ်လည်းလုတ်မယ်ပေါ့ပုံလားဟုတ်လားအေးအဲ့လိုလုတ်မှာတဲ့ကဲဒီလိုဆိုရင်တဲ့ဘုရားကဟာဒီပြန်ဆက်မယ်နော်မရဏတဏ္ဍဇောပါလေတော့မရဏတဏ္ဍဇောဆိုတဲ့အဓိပ္ပာယ်ကို generally ကြားလဲအမှတ်ထားပြီတကယ်တော့သူလောက်ထားတဲ့ကံစွမ်းအားကြီးကအားပြန်ရတော့မှာပြောလို့ကွန်ပျူတာထဲမှာ data တွေထည့်မထားဘူးလားအဲ့ထည့်ထားရင်အဲ့ data ကိုကြော်ပြီးတွက်လို့ဘာမှမရဘူးအဲ့ data ရအရှုံးမြတ်တွေတွက်လို့ဓမ္မတွက်မှဘယ်လောက်ရှုံးလဲတွက်လိုက်တယ်တလအတွင်းဘယ်လိုရှိအဲ့လိုတွက်နိုင်သလိုပဲဒီ data တွေကအနာဂတ်ဘဝကိုအဆုံးဖြတ်ပေးရမှာတဲ့အဲ့ဒါကုသိုလ်အကုသိုလ်ပဲဟုတ်ပြီလားအဲ့ဒီကုသိုလ်အကုသိုလ်တွေကအချင်းချင်းအားပြိုင်ပြီးတော့တွက်ချက်တဲ့အလုပ်ကိုပါဠိလိုကမ္မနိယာမလို့ခေါ်တယ်ကမ္မနိယာဟုတ်ပြီဗာနိယာမလို့ကမ္မနိယာပေါ်လောက်ထားတဲ့ကုသိုလ်တွေအကုသိုလ်တွေကအလုပ်တော့ဘာကြောင့်လဲဘဝတဏ္ဍာရှိနေတဲ့သေပြီးဘဝတိကိုရဖို့အဲ့ဒီအခါမှာဖြစ်ပေါ်လာမဲ့ကံတ္တိကရွေးရမှာတဲ့ဘယ်ဘဝလဲဆိုတာပုဗ္ဗလာဟုတ်လားကဲဥမာဆွမ်းဖြစ်ယူစားမယ်တဲ့ဟာကုသိုလ်အကောင်းနေတယ်ဟောကုသိုလ်ကအကျိုးပေးမယ်ဘယ်ဘဝပေးမှာလဲနာဖြစ်ပေးမယ်ဥမာဒါမျိုးလားဗရဏတာရောနာဖြစ်ပေးမယ်ဆိုရင်သုတိကြသုတိကြရတဲ့နေပိုင်းနဲ့ဗရိသေမဖြစ်လားဖြစ်တာဖြစ်အဲ့ဒီဗရိသေဟာနာဖြစ်သွားတယ်ဘယ်ဘဝဖြစ်သွားတော့နာဘဝဖြစ်သွားတော့ဥပပဗရိသေလို့ခေါ်တယ်နတ်ကလူလူကိုးလာတယ်ဆရာမနေရဘူးဘွားကလေးဆိုအကောင်းတယ်နဲ့16နှစ်ရဲ့အဲ့သွားပြီးတော့ဖြစ်လိုက်တယ်သဘောပေါက်ပြီနော်အဲ့ဒီခါလေးကိုကြည့်ဘာဘွားကိုရသွားမှာတော့ဘာဘွားကိုရသွားမယ်ရှင်းနိုင်လူနိုင်တဲ့အတွက်ရှင်းနိုင်30ပဲတည်တဲ့အချိန်နဲ့ရှင်းနိုင်30ပဲအဲ့ရှင်းနိုင်30ပဲတည်လဲတည်ရောမိသားစုတွေကအလောင်းကြီးပြင်မထားဘူးလားဦးမြာဟုတ်ပြီလားဇနီးတွေကသားတွေသမီးတွေကပြုံးပျော်နေလားငိုးနေလားငိုးနေတယ်ကိုနဲ့ကဘာလုပ်လဲညောညောနဲ့သမီးတွေနဲ့ပုံကေးအဲ့တော့ပစင်သားမိမလားဖះအဲ့လိုပြောတာဖះဟောတဲ့တရားတွေမှာပြန်ကြည့်သားသင်ငိုလို့ပြောတဲ့နေရာပါလားမငိုနဲ့လို့ပြောတာငိုနဲ့ဒါအခုနားထောင်တယ်
ဟုတ်ပြီလားဘုရားဒီတော့ဦးတည်လို့တည်ရင်မကိုနဲ့သူ့ကံနဲ့သူ့ဘဝသွားကိုသွားရမှာသူ့နောက်ပါတာဆွေမျိုးမပါဘူးပတ်ဆံရဲ့မပါဘူးဒါပြောတယ်သူ့လုပ်တဲ့ကုသိုလ်အကုသိုလ်ဟာတည်းသူ့ဘဝကိုဆုံးပြအေးအဲ့ဒါကြီးအမှန်တည်းသူ့ကိုဘယ်လိုလုပ်လို့လဲအဲ့ဒါပြောနေတာဒါပထမယူဆချက်ဒါအဲ့လိုဖြစ်နေတယ်ကဲဒုတိယယူဆချက်ကဲဒုတိယယူဆချက်ကအတိတ်ကဒီမှလုပ်တဲ့ကံကမရေမှုချတဲ့ကံဆိုတာဖြစ်နေတယ်ဆိုတာသူမသိဘူးတဲ့ဟောဟုတ်ပြီလားအဲ့လိုကံမျိုးတွေယူနိုင်မှာရှိရဲ့တဲ့ဘုရားပြောနေတာအဲ့ဒီခါကျရင်သူကနေရာယူလိုက်တဲ့ဆုတိကြတဲ့ပရိသေတွေမှာမရေသာဖြစ်မသွားဘူးလားအဲ့တော့ဒေဝိုးထဲမှာရောက်နေမှာအဲ့ခင်ဗျားတို့ငိုဒေဝိုးကြီးကပြန်ပြက်လို့ရပါမရဘူးမရဘူးဟုတ်ပြီဒီမှာအလောင်းအလောင်းနဲ့ဘဝတိရုပ်နာဘယ်ထက်ရောက်လာဘယ်ဟဲကိုရောက်နေတာဘောပါ့ကဲဒီညာလေးမှာတခြားလေးပြန်ပြောမယ်အလုံးနာနဲ့ကောဘဝအကြောင်းတရားနတ်ဘဝကိုထပ်ပြီးပြည်နတ်ဘဝကကံကတိဆောက်လိုက်တဲ့ကြောင့်နတ်ရုပ်နတ်နံကိုကံမဇရုပ်ကံမဇနံကိုခေါ်တယ်ဒီကြမ်းမှာခမရတို့ရဲ့ခန္ဓာကိုယ်ကကံရဲ့စိတ်ရဲ့ဥဒုရဲ့အာဟာရရဲ့အကြောင်းလေးမျိုးနဲ့စီပါရတယ်ကျွန်တော်တို့ယုတ်တာဒီချမတာတော့နတ်ခန္ဓာနဲ့မြမခန္ဓာကံသက်သက်ကစီမံတာဘယ်သူကစီမံတော့အဲကံစွာဒီဆောက်လိုက်တဲ့အတွက်ယောက်ျားဆိုတဲ့ယောက်ျားဘွားကနေသွားပြီးတော့ဖြစ်တဲ့ပြီးတော့သူ့ယုတ်ဒီအားလုံးကကံပစာယုတ်တယ်ဘာယုတ်တော့ကံပစာအေးသူစားရတဲ့အစာအာဟာရလေကံကြောင့်ဖြစ်တဲ့နာဥစ္စာဟုတ်ပြီလားလေထုံတဲ့ထုံရတာမဟုတ်ဘူးသူတို့ကအားလုံးပါဟုတ်ပြီလားအဲသူတို့ကကံကဖန်တီးပေးထားတဲ့အတွက်အဲ့လိုဖန်တီးတဲ့ခါမှာနတ်ဘဝကိုရတဲ့ခါမှာအရာတကားနဲ့ပြောကြတယ်အခုရှိတဲ့နတ်ဘဝကိုရတဲ့ခါမှာသူဟာအရာတကားနဲ့ပြောလို့ရှိရင်သုံးဓာတ်တိုက်ရတယ်နတ်ဘုံဘိမှန်သုံးခုရတယ်ဆိုဟုတ်ပြီလားအဲ့တသက်လုံးအဲ့သုံးခုနဲ့ပဲနေရတာသူများကငါးခုဖြစ်တာကိုအားကြလို့မနာလို့ရင်ဖုတ်ဆိုစေရောက်တာလုံးရဝိရိယနဲ့ငါးခုဖြစ်အောင်တိကျလို့လုံးပါအေးကံတက်တက်ကဲစွမ်းအားပဲနေတာကံကုန်ရင်သိပဲတော့ပါဘူးလားကံကပေးတဲ့အစင်တန်းလေးပြင်လို့ရဖို့မရဘူးလူလောကလိုမဟုတ်ဘူးနော်လူလောကကတော့ဉာဏ်ဝိရိယကောင်းရင်ကောင်းတယ်လို့အစင်ကတဲ့ပြင်သေးတယ်အဲကြံစိတ်ဥဒုအာဟာရခေါ်တယ်ဒီနေရာမှာထပ်ပြောမယ်လူရုပ်တွေကိုဥဒုတဲ့အာဟာရကတိဆောက်ထားတဲ့ဒီနေရာကိုရုပ်ကျန်းနေပါလားဘာဒီပါလားလို့အဲရုပ်ကျန်းနေပါလာတဲ့အတွက်ကြောင့်ခင်ဗျားတို့ငြင်းချင်းဥပဒေအရအလေးလိုက်ဖောက်ပေါ်သွားဘူးရိုက်ပြီးတော့ပြန်တယ်အဲဒါကြောင့်လူလူချင်းမြင်တယ်ဒီလိုရတယ်မြင်းချင်းသီအိုရီယာအလင်းပြန်မှမြန်တယ်နေရုပ်နဲ့နာက very fine အရန်သိမ့်ဝင်အဲ့တော့အလင်းပြန်လို့မရဘူးအဲ့ဒါကြောင့်မြင်ကိုမမြင်ဘူးသိကြမှတ်တာဘာကြောင့်မမြင်လဲဆိုတာအဲ့ဒါကိုနားလည်ဖို့အရေးကြီးတယ်နေရုပ်နဲ့နာတူဖို့မတူဘူးเนาะအဲ့အဲ့ဒီမှာ block fine ဖြစ်လဲဆိုတာကိုပြောပြသွားမယ်เนาะတခါလဲထည့်ပြီးတော့ပြောကြည့်မယ်နားမအောင်ကြည့်အောင်ကျွန်တော်တို့ကိုပရမအနုမြူနဲ့တိဆောက်တယ်ခေါ်တယ်ဘုရားကရုပ်ထဲမှာအသေးဆုံးကိုပရမအနုမြူလို့ခေါ်တယ်တော့မစိတ်နိုင်ဘူးတော့တဲ့ပရမအနုမြူလေးကိုမှတ်ထားပြီဘာအနုမြူလို့ပရမအနုမြူအဲ့ဒါနဲ့ဖွဲ့စည်းထားတယ်ရုပ်အခြေခံရုပ်ကအမှန်တန်လေးပါပါလိမ့်မယ်ကြည့်အောင်ကောင်းပြီတဲ့ပရမအနုမြူတစ်ခုဖြစ်ဖို့ဟောလာပြီဘုရားဘာတစ်ခုဖြစ်မှာလို့ပရမအနုမြူတစ်ခုဖြစ်ဖို့ကြီးဟုတ်ပြီလားလူကိုတိဆောက်တော့မဲ့အခါပရမလူတွေဆိုရင်ပရမအနုမြူပေါင်းတသိန်းခွဲရဘယ်လောက်ခွဲရလို့အဲလူပရမအနုမြူဖြစ်ဖို့အတွက်ကိုပေါ့လေကလာပပေါင်းတသိန်းခွဲရဆိုတာဟာခွဲရမှာလို့ကလာပလေးထပ်ပေါင်းမှာပရမနုမြူဖြစ်တာဘောပေါက်ပြီနော်ပရမအနုမြူနေအရင်သိနေပြီဒီပရမအနုမြူတစ်ခုဖြစ်ဖို့ဒီလူအတွက်ဆိုရင်ကလာပါဘောင်းဘလောက်ပေးရတော့ဒီတွေတသိန်းပေါင်းပါပါပရမနုကိုဖြစ်ပေဟောဒီပဏိတဝေဒနီယကျမ်းမှာဆရာတော်ကြီးကတရားရေးရတယ်နတ်အတွက်ဆိုရင်နတ်အတွက်လည်းပရမနုမြူတလုံးဆရာပဲလေအဲနတ်မှာဖြစ်တဲ့ပရမနုမြူကိုဖြစ်ဖို့ကြတော့လေကလာပါဘောင်းတသိန်းပေါင်းရတယ်ဘောကောင်လောက်ပါရုပ်ဖွဲ့စည်းဖို့နော်လူရုပ်ကကျမ်းနေလူယောက်ကပရမနုမူတုံးမျိုးကိုကလာပပေါင်းလောက်ပေါင်းလို့တသိမ့်ပဲပေါင်းရတာ။နတ်ယုတ်လည်းကြာတော့ပရမနုမူတလုံးပဲဖြစ်ဖို့ဒီဘလောက်ပေါင်းရလဲ။ဟာဘလောက်အသေးစိတ်သွားလဲယုတ်ကမြမဟောမြမရောယုတ်ခဏရှိနေဟုတ်ပြီလား။
မြန်မာကဒင်ဂရီပေါင်းရတယ်မြန်မာခန္ဓာကိုယ်မှာဖွဲ့စည်းဖို့ကလာပဒင်ဂရီစုမှပရမအမှုလို့ဖြစ်တယ်နောက်ခန္ဓာအတွက်ကလာပပေါင်းတသန်းပေါင်းမှာပရမအမှုမျိုးတလုံးဖြစ်တယ်လူခန္ဓာကိုယ်အမှုမျိုးဖြစ်နေတယ်ပရမကလာပပေါင်းသတိပေးရမယ်ဆိုတော့ဘယ်သူကပုံပုံများတယ်လဲမြန်မာတို့လက်တို့ကများတဲ့အတွက်ကြောင့်အဲ့ဒီလက်တို့မြန်မာတို့ရဲ့ခန္ဓာကိုယ်ကိုလူလောကကအလင်းလိုင်းကြီးထောက်ထွက်သွားတယ်အဲ့ဒါကြောင့်မြင်လို့ရဖို့မရဘူးအဲ့ဒါပြောနေတာတရားတော်ကဘုရားတို့ဘာကြောင့်မမြင်ရလဲဆိုတာအဖြေရှာလို့ရအောင်ရှင်းပြလိုက်တာဟုတ်ပြီလားလူကိုဘာကြောင့်မြင်ရလဲဆိုတော့အလင်းမြန်တယ်လို့လူရောက်ကကြမ်းတယ်ဘာပါလို့ဥဒ္ဒဇရောက်မပေါက်လားပါလားအဟာရဒယုတ်အဲ့ဓာဒီပါနေတာသူတို့ကကာမဇယုတ်တက်တဲ့နေပဲတိဆောက်ထားတဲ့အတွက်ကြည့်အောင်နတ်ဖြစ်ရင်နတ်ဘဝနဲ့နတ်ပိမှန်နဲ့ဘွားကလေးဖြစ်နေပြီးတော့နတ်သက်တမ်းဖြစ်ရင်အဲ့ဓာပျောက်သွားတယ်အလောင်းကျန်ခမည်းတော်တို့သိကြမရှိဘူးနတ်ပြည်မှာဒီမှန်မှန်သိကြမရှိဘူးတယ်လီဗေးရှင်းမှာအလင်းစွာလုပ်နေတယ်လို့ပဲဖတ်ဆိုဖွင့်လိုက်ကြလိမ့်မယ်လေတယ်လီဗေးရှင်းကအယုတ်ကြီးထင်းနေတယ်ဒါ light energy အလုံးလုံးနေတာဒါတော့မှပိတ်လိုက်တဲ့နဲ့ဘတ်ဆိုပြောက်သွားတာအဲ့ဒါ energy ပဲဟုတ်ပြီလားအဲ့ဒါခုနကံရဲ့ energy ကအဲ့ဒီရဲ့အစွမ်းထက်တယ်ဒါကြောင့်မလို့နတ်ကိုလည်းမြင်လို့ဘာကြောင့်မြင်လို့မရလဲဆိုတာအဲ့ဒါတော့ဖျားတဲ့ကအထက်ကဆိုတဲ့မြန်မာကြီးပုဂ္ဂိုလ်ကြီးကဖျားတရားများပြီးအနာဂတ်ဖြစ်သွားတာလူပုဂ္ဂိုလ်ပဲအထက်ကဆိုတဲ့ပုဂ္ဂိုလ်အထက်ကမြန်မာဖြစ်သွားတယ်အကြံဉာဏ်ဆိုတာတုဒ္ဒဝါဒပုံမှာမြန်မာဖြစ်သွားတာအရိယာမြန်မာဖြစ်သွားဖြစ်မှာလည်းဖြစ်လည်းဖြစ်ဖို့ဘုရားရဲ့ကျေးဇူးကြောင့်မြန်မာဖြစ်တယ်လို့သိရတော့ဖြစ်မှာပြည်နဲ့ချစ်ချင်းတို့ပြုဆင်းလာတာချက်ချက်မြန်မာအပေါင်းအသင်းတွေတော့စကားမပြောခဲ့ဘူးတကြမှတ်တာတော့လူပြည်ကိုဘုရားဖူးဖို့ဆင်းလာတာဆင်းနေတာတော့ဘုရားရှင်မှာမတ်တက်ရလို့မရတော့ဘူးအဲ့ဒီမြန်မာကြီးကမြေကြီးတွေကိုကျုံ့ကျုံကြတော့ဟုတ်ပြီနော်ဇမခန္ဓာကိုယ်နဲ့ကဘာမြေကြီးကိုကြည့်လိုက်တော့ကဘာမြေကြီးဟာစကားလုံးဖြစ်နေတာအပေါက်ကြီးစကားပေါင်းဖြဲကိုရေလောင်းရင်ကျွန်ကြတယ်သူ့ original ခန္ဓာနဲ့သူ့ original ခန္ဓာကိုသူကမေ့နေတယ်မသိဘူးချက်ချင်းလူဖြစ်ပြီးတော့ဇမတက်ဖြစ်နေတာဟုတ်ပြီလားဇမတက်ပြီးတော့ဇမခန္ဓာကိုယ်နဲ့ပဲဇမအပေါင်းသေးနေတယ်ပဲစကားမပြောတော့ဇမလို့တက်အပ်တော့ technology ကိုသူမသိဖြစ်တော့ဟောလာအဲ့တော့ original ခန္ဓာကိုယ်နဲ့ဘုရားရှင်လာလာရတော့ကျော်ကျော်ကျတာဘုရားရှင်ကိုပြပါတော့ဘုရားပြောတယ်အော်ဒါလေးကယုတ်ဖန်ဆင်းလိုက်ဟုတ်ယုတ်ချမ်းဖန်ဆင်းခိုင်းတာအဲ့ဒါဘုရား technology လို့ပြောတယ်အဲ့ဘုရားပြမသတိရမှာယုတ်ချမ်းဖန်ဆင်းတော့မှဘုရားဖူးလို့ဘုရားရေတက်တာဒီတာသူတို့ယုတ်နဲ့လူယုတ်နဲ့မတူ very fine ဖြစ်တယ်လို့ပြောတယ်နော်ကဲထားလိုက်တော့ဒီဇာတ်ကလေးပြတ်သွားမယ်ကဲခုနကပြောတဲ့အတိုင်းပဲအဲ့ဒါဒေဂန်ကြီးမှကံကြီးအားပြရတာဟုတ်ပြီလားကဲအမှန်တကယ်ကြီးလိုက်တဲ့အခါကျတော့တဲ့သူဟာပြစ်ဆုံးမှဘောမှာလည်းပဲဘုရားဆောက်ကြောင်းတယ်နဲ့ကုသိုလ်တွေတော့အများကြီးလုပ်တာပါပဲတဲ့အကုသိုလ်တွေပါလေအတိတ်ကလည်းပဲကုသိုလ်တွေကအားကောင်းတယ်ဆိုတော့ကုသိုလ်ကအနေရတယ်အဲ့ဒီခါကျတော့ကုသိုလ်ကတကြီးချင်းချလိုက်တယ်လူအဖြစ်ကိုပြန်ပေးရတော့ပဲဟာလာပြီကဲလူအဖြစ်ကိုပြန်ပေးတော့မယ်ဆိုရင်ယောက်ျားဖြစ်ပေးမှလားမိန်းမဖြစ်ပေးမှလားပြန်ယူရလေအော်ပြီးခဲ့တဲ့ဘဝဒီမှာပရဒါရကသူ့မှာမရှိဘူးမရှိဘူးဆိုရင်ယောက်ျားဖြစ်ပဲပြန်ပြီးမယ်အဆုံးဖြတ်တယ်ဟုတ်ပြီလားယောက်ျားဖြစ်ပြီးရင်ရောချောမှလားအာအယုဆုံးမှလားအဲ့လိုကံကရွေးတာတော့အမှန်လေးချောအောင်မှာဟာလာပြီပညာတတ်မှလားအပညာနဲ့တအောင်မှာဟုတ်ပြီနော်လောကစည်းဝါးတဲ့ပြိုင်ရောအသိဉာဏ်ချမ်းသာလားမလားအလေအလတ်ချမ်းသာလားမအထက်တန်းသာလားအကံကရွေးတော့အထက်တန်းသားချမ်းသာပါ။ဟောကံကရွေးပြီ။ကဲအထက်တန်းသားဘယ်လောက်ကြီးချမ်းသာပါလဲ။ဟောကံကရွေးနေပြီနော်။ तू လက်ရှိနေတာကမုံရွာ။ဗမာနေရာတော့မုံရွာ။မုံရွာဒါဦးမြတ်ကြီးကလက်ရှိနေတာမုံရွာမှာနေတာ။ဟာ तू ချမ်းသာရမှာကဦးမလီ။မုံရွာနေရသတိတွေနဲ့လိုပြီးချမ်းကိုဟောကံကလာပြီ။အဲ့ဒီဆုံးဖြတ်ပြီးတာနဲ့လည်းမြတ်ကြီးနေပဲသုတိကြ။ဆုံးမြတ်တယ်ပါပါပဲတည်လို့မရဘူးတော့အမအဲ့ဆုံးမြတ်တယ်လေပြိတ္တိရအကောင်ကြီးပေါ်လာအမအဲ့ဒီကံမနိယာမဆိုတာဗုဒ္ဓဘာသာမှာအရင်သိွက်တယ်ဟုတ်ပြီလားအဲ့ဒါကိုနားမလည်ဗုဒ္ဓဘာသာဖြစ်မှုဆိုတာအတော့ကိုခက်တာ
ကဲအဲ့တော့ဆုံးဖြတ်ချက်ချတဲ့နေ့7:30မှာစုကြည့်ကြသွားတယ်ဟုတ်ပြီလားဒီမှာတော့အလောင်းပဲပေါ့7:30မှာဘဝသစ်ပြိတ္တိသည်ဘုံရနေတဲ့လောကမယ်ဆိုတော့သူဖြစ်ထိုက်တဲ့မိခင်ဟာဘုံရမှာမရှိတော့ဘူးပုံလားဟုတ်လားရံုံရွှေပြီးတော့ဤကိုပို့ရတယ်တန်ကအာအဲ့တော့သူ့ရဲ့ပြိတ္တိကရံုံကတထေးတော်ရဲ့ဘိုက်ထဲမှာစားရပါတယ်ဟုတ်ပြီနော်ကဲပြိတ္တိစတာကိုအခုတွေ့တော့မယ်တော့7:30မှာမမစမှာတော့ရံုံမှာစမယ်နော်သူ့ရဲ့ရံုံမှာစမယ်ရံကုန်မှာစရဲဆိုတော့အဲ့အလေးကိုလေ့လာလိုက်တော့ဒါကတော့ embryology နဲ့ဆက်ဆံပြီးလေ့လာမယ်လေ။ပိုပန်ခေါ်တဲ့အမိမျိုးဥဒါရှိရမယ်နော်။အမိမျိုးဥကယာတိပန်နဲ့ပွင့်ရမယ်ပေါ့နော်။ဒေသနာရပြောမယ်ဆိုရင်ချက်တွေကယာတိပန်ပွင့်ရမယ်။အဖေမေရဲ့သမာဓိပြုရမယ်။ဒီချက်တွေပါမယ်သဘောပေါက်ပြီနော်။ဖြစ်တိုက်တဲ့သားနောင်ကလည်းရှေ့ရှိပါဦးမယ်။အဲ့ဒါပြောနေတာကသေတဲ့အချိန်နဲ့အန်ကတ်ရမယ်လို့ပြောတာ။သဘောပေါက်ပြီနော်။သေတာကတော့တကယ်ရမှအများကြီးသေနေတာပါပဲ။ဟုတ်ပြီလား။ကိုယ်နဲ့ကန်ဆက်တဲ့ဒီမှာရောက်တာ။ဟုတ်ပြီတော့အဲ့ဒါလေးသဘောပေါက်တာအကောင်ကြီးရဲ့အမိမျိုးဥဆိုတာပုံပန်ရှိမယ်အဲ့ဒီအချိန်ကမှပဲအဖာမျိုးဥကိုလည်းစပါပါလို့ဆိုတာလေးတွေကတိုင်းချီပြီးတော့လာပြီးတော့ဆက်သွယ်သိမယ်ဒါလေးတွေကဒါအဖာမျိုးဥအဖာမျိုးဥကိုစပါပါလို့ဆိုတာခေါ်တယ်တိုင်းချီပြီးတော့ဆက်သွယ်ပြီးတော့အမိမျိုးဥကိုဖောက်ထွင်းပြီးဝင်ရောက်သွားမယ်ပြီးရင်ဓာတ်ရည်လေးတွေသူပိတ်လိုက်မယ်ကျန်တာဝင်လို့မရဘူးအဲ့ဒီအချိန်က7:30ပဲအဲ့ဒါကိုဘဝအစလို့ခေါ်တယ်ဒါပေမဲ့အင်ဘရိုလော်ဂျီကတော့ဒီဟာကအဲ့ဒီမိုက်ခရိုစကုပ်တွေကြီးကိုဒါလေးသိမြင်တယ်အဲ့ဒါကိုကန္နလာရည်ကြီးလို့ဗုဒ္ဓကျမ်းစာကခေါ်ထားတယ်သို့တော့သူတို့ကယုံပိုင်းဆိုင်ရာပဲပြောတာအဲ့ဒီကန္နလာရည်ကြီးကိုပြီးပြီးတော့နန္ဒလည်းဖြစ်နေတယ်လို့ဗုဒ္ဓကဆိုတယ်အဲ့ဒါဖြည့်ထားလိုက်ရမယ်သဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့ဒီဘဝအစကြီးယုံလဲစတယ်နန္ဒစတယ်ဗျိုင်းသူစတယ်မစမှာလို့ဗျိုင်းသူစတယ်တို့ဒါလေးမှတ်ထားပေးအကောင်ကြီးတဲ့အခုလိုဆက်သွယ်လိုက်တဲ့အချိန်ဘယ်ချိန်လို့7:30ပဲကလနာရည်ကြီးပဲအဆက်ပြောင်းကလေးပဲရှိတယ်ခင်ဗျာအောက်ကမြင့်အောင်တော့သေးသေးတယ်ခင်ဗျားတို့ခက်နေနေတယ်အေးခင်ဗျားတို့ဘဝမှာခေါင်းလည်းမပါဘူးလက်လည်းမပါဘူးဟုတ်ပြီလားငါလည်းမပါဘူးသူလည်းအေးအဲ့လိုပြောနေတာဘဝဆောင်ရုပ်ဗီဇာနာမ်ဗီဇာလို့ခင်ဗျားကကျမ်းမှာရေးနေတာအဲ့ဒါလေးကိုသင်မပေးရင်ဘယ်သူမှသဘောမပေါက်ဘူးဘဝအစကြီးပါတော့ယုတ်ဗီဇာနံဗီဇာအဲ့ဒါကိုပဲကလလာရည်ကြီးကိုခေါ်တယ်တော့မှတ်ပြီနော်အဲ့ဒီကလလာရည်ကြီးလေးကို7:30မှာဖြစ်ထွန်းတဲ့အချိန်ကနောက်ပိုင်းမှာပျက်စီးအောင်ဤမျိုးစုံနဲ့ဂျန်သူအာလုံးပါဏာတိပါဒကထိုက်တယ်လို့မှတ်ထားလိုက်တော့ဟုတ်ပြီလားဒါပေမဲ့ရန်ကုန်မှာတော့တချို့လက်တွေကြီးကနားမလည်ဘူးလေမသုံးလာမှာအသက်ဝင်တာကြည်စမ်းအဒီကြားတဲ့လှုပ်ရှင်တာလှုပ်လို့ရတယ်လို့ထင်နေပြီးတော့တတ်နေကြတာဖြစ်ချလိုက်ပါရဲ့အဲ့လိုလုပ်နေတာလုံးဝမရဘူးเนาะပန္နတိပါဒကလုံးဝထိုက်ပြီးလို့မှတ်ထားပါเนาะအဲသူတို့ကထင်နေတာက3လဆိုတဲ့အချိန်ကမှဒီလိုအဲ့ဒီပါဠိကြောင့်တော့ဒီကကျွန်တော်တို့ရဲ့ဟာလေးကဒီစုံလိုက်3လမှတော့ရှိနေပဲချင်တယ်အဲ့ဒီ break ရဲ့ embryology ဒီဟာလေးက feed တက်ခေရအဲ့ဒီအချိန်ကမှနှလုံးကိုပါလို့အလုပ်စနေအဲ့ဒီအတန်လေးကိုသူကအသက်ဝင်နေလို့ယူဆဖို့ရတယ်ဘယ်လိုကောက်ချက်ဆွဲနေတာပါเนาะဒါလေးနားလည်အောင်အတူတူကတော့ပြိတိစပြီးတဲ့အချိန်နောက်ပိုင်းမှာနီးမျိုးစုံနဲ့ပျက်စီးအောင်လုပ်ယူပန်းသမ ्या ကြီးဘာကထိုက်ပါတော့ပါဏာတိပါဒကထိုက်တယ်လို့မှတ်ထားပါတဲ့တရားလေးကိုဆက်ပြောမယ်နော်ဒါပထမအဆက်အမိမျိုးနဲ့အဖာမျိုးနဲ့မဆက်သွယ်ဘူးလားဆက်သွယ်လားအဲဆက်သွယ်တဲ့အခါမှာလည်းကျွန်တော်တို့စေသိက္ခာကပြောတာလေးနည်းနဲ့ဘုဒ္ဓတဖြစ်ပဲပြောအောင်နော်အမိမျိုးမှာအမိဗီဇာယုတ်က X ခရိုမိုဆိုမ်လို့သူတို့ခေါ်တာလေခရိုမိုဆိုမ်ကိုသူတို့ဗီဇာယုတ်လို့ခေါ်တယ်နော်အဲ့ဒါပုံတရာက X အခရာနဲ့တူလို့စေတိတ်ပဲကနာမည်ပေးထားတယ် X chromosome အဲ့ဒါကိုအဘိဓမ္မာကျမ်းနာမည်ပြောရင် AT ဘာဝရုပ်လို့ခေါ်ရတယ်အဘိဓမ္မာ AT ဘာဝရုပ်ပုံမှန်အောင်မရှိလားရှိလားတဲ့သူ့ကိုခေါ်လိုက်သဘောပေါက်ပြီနော်အဖမျိုးဥပါလာတဲ့အခါမှာနှစ်ခုပါတယ် X carry လောက်တာလည်းပါမယ် Y carry လောက်တာလည်းပါမယ်သူအဖက chance နှစ်ခုပါဟုတ်ပြီလား chromosome နှစ်ခုပါအဖပဲမှာဝိုင်းလို့ပြောတာလေဝိုင်းကိုယ်တိုင်နဲ့တူလို့နာမည်တန်းပေးလိုက်တယ်ဝိုင်းခရိုမိုဆိုအဲ့ဒီတူလို့ X ခရိုမိုဆိုအဲ့တော့ဝိုင်းကတော့ပုံပါဝိုင်းကိုခောက်လို့ရတယ်သဘောပေါက်ပြီနော်ကဲဒီလိုလာဆက်သွယ်တဲ့အခါမှာကဲသူတို့ဆက်သွယ်တဲ့ဟာလေးကိုကျွန်တော်တို့အရသာလေးလေ့လာပေါ့နော်ဆရာဝန်ကြီးကတော့သူတီမီသားလေးအရသာလေးတွေဒီကိုရေးကြည့်တယ်အမိဘက်ကပုံသေး X ခရိုမိုဆိုရှိတယ်
အဖဘက်ကဝင်သွားတာ H chromosome ပါတယ်စပါမတိုကဝင်သွားရင် HX ပြည့်တယ်မတွဲဘူးလားတွဲလားအဲ့ဒီခန္ဓာရည်ကြီးလေးကဖွံ့ဖြိုးလာလို့ရှိရင်တဲ့မိန်းကလေးအသွင်ဖြစ်လာဘာအသွင်ဖြစ်လာဘုံမိန်းကလေးအသွင်ဖြစ်လိုက်တယ်ဒါသူတို့ဘက်ကရေးထားတယ်ကဲနောက်တစ်ခုပဲအမိဘက်က H ရှိမယ်အဖဘက်က Y နဲ့ဝင်သွားမယ်ဆိုရင် H ဝင်တွဲလေးဖြစ်ရင်တီးထွားနိုင်ရောက်ကြလေဖြစ်မယ်ဘိုင်းချက်မယ်ဒါသူတို့ကအဲ့လိုပြောတာအတိပတ်ကတပိုင်းကျွန်တော်တို့ဒီသနာကရှင်းတာပြတော့မယ်မသိခင်မှာမရဏသနာသောမှာဆုံးဖြတ်ချက်တွေအကုန်မပါဘူးလားပါလားပါရပြလေးဖြစ်ဝင်ဘုံချမ်းသာမယ်ဆင်းရဲမယ်မပါဘူးလားပါလားအခုဆုံးဖြတ်ချက်ကဒီကရဏရေကြီးလေးကမိကလေးဖြစ်မှာလားရောင်ပြလေးဖြစ်မှာရောင်ပြလေးဩဖြစ်ပြီဆိုတာနဲ့နေတိုင်းနေပဲအမိဝိုင်းလိုက်တဲ့မှာသူတို့တွေအလုပ်လုပ်တဲ့ဆက်သွယ်တဲ့လုပ်ငန်းမရှိလားရှိတာအဲ့ဒီဆက်သွယ်တဲ့လုပ်ငန်းကြီးကံကအုပ်ချုပ်နေရတယ်နားနောက်ရဲ့ကံဆွမ်းကအုပ်ချုပ်တာအကြ control of the chemical energy they are functioning ဟောသူကလုတ်ချင်တိုင်းလုတ်တာမဟုတ်ဘူးเนาะသားသားရဲ့ကန်ဆွမ်းက control လုတ်ထားတာအေးအဲ့ဒါလေးကိုသိမှဗုဒ္ဓဒေသနာသိဝတ်မှုကိုနားလည်ပြီးမယ်ဟုတ်ပြီလားအဲသူ့ရဲ့အုပ်ချုပ်မှုကအခုဖြစ်ပေါ်လာမဲ့သားသားကမိကလေးလာရောက်ကြနေတာရောက်ကြနေရောက်ကြနေဆိုရင်ဘာပဲရောက်ဖို့များတယ်အေးဒီလိုပြောချင်တာပါเนาะဒါလေးနည်းနည်းလေးညှိပြီးတော့နားလည်အောင်အဲ့ဒါတပိုင်းပြီးတော့ပြီးပြီဟုတ်ပြီလားကဲအဲ့ဒါလို့ねစံပေပြီးတာနဲ့နေနေပဲနောက်တစ်ချက်သူတို့အလုံးလုံးနေမယ်ဒါရုပ်ကြီးအလုံးလုံးနေတာအခုကျွန်တော်ပြောနေတာဒီဟာရုပ်နဲ့နာမ်နှစ်ပိုင်းရှိအောင်လားရုပ်အကြောင်းကိုအရင်ရှင်းပြနေပြီးတော့ကနာမ်အကြောင်းကိုပြောမယ်ဟုတ်ပြီလားဒါပထမအခြေအနေမှာတွဲလိုက်ပြီးတွဲလိုက်ပြီးတဲ့နေနေနေပဲဒီကဲ nucleus မှာကျွန်တော်တို့ကဒီမှာက HY ခေါ်တဲ့ကျွန်တော်တို့ဘာခေါ်လဲဒီခရိုမိုဆုံးလေးတွေက23ခုရှိတယ်23ညအဖလည်း23ညအမိလည်း23ည23 pair of chromosome တွေအမှချင်းဆက်တဲ့အခါမှာအဲဒီကလေးကလေးတွေကိုချင်းဆက်တဲ့လုပ်ငန်းတွေကိုလုပ်တော့ DNA ဖောင်းဖွဲ့တယ်လို့ခေါ်တယ်ဟောသူတို့ဟုတ်ပြီနော်အဲ့ဒီအစိတ်ဆက်လုပ်နေနေပဲအဲ့ဒါကံကပဲအုပ်ချုပ်တာဒါကြောင့်မလို့ DNA ပြတ်ပြတ်ရောမတူဘူးဆိုတာသူတို့ပြည့်ရတဲ့ကံမတူသမျှ DNA တူကိုမတူဘူးအဲ့ဒါမှတ်ထားပြီပေါ့နော်ဒါ DNA ကဲအဲ့ဒီ DNA ဖြစ်ပြီးဆိုရင်အဲ့ဒီ DNA ကိုရပြီဆိုတာနဲ့တကယ်ရင်နေမဲ့နောက်ထပ် transduction ဖြစ်နေတယ်ဟုတ်ပြီလားနှလုံးလေးလုံးဆိုပြီးတော့ဖြစ်ပြီးတော့တိုးပွားလာတိုးပွားလာအဲ့လိုတိုးပွားလာသောအခါဘုရားရှင်ကပြောထားတယ်နံပါတ်1ကံရယ်ကျွန်တော်တို့ကစိတ်ကရယ်ဥဒုရယ်အာဟာရရယ်အကြောင်းရှိလားရှိလားဥဒုကအမိဝမ်းလိုက်ချင်းမှရှိသော temperature ကိုကောက်ရပါလိမ့်မယ်။ဘောပေါက်ပြီနော်အဲ့ဒါကဥဒု။အဟာရကအမိရှိရအစာရလိမ့်မယ်။ဟုတ်ပြီလား။ဒီမှာချက်ကျိုးနဲ့ဆက်တယ်ပြီးတော့အမိရှိရသွေးကြောလေးသွေးပြန်ကြောသွေးလုံးကြောလာလိမ့်မယ်။အမိသွေးကြောထဲမှာဘာလို့ပါလာပါလို့။အစာနဲ့အောက်ဆီဂျင်အမိခန္ဓာကိုပို့တဲ့သွေးကြောကသားတော်ဘက်ကိုရောက်လာတာဟုတ်ပြီလား။အဲ့ဒါကြောင့်မို့အသွေးကြောထဲမှာဘာလို့ပါလာလို့အမိစားတဲ့အစာအမိရှူတဲ့လေဟောအဲ့ဒါလေးတွေကပါတဲ့အတွက်ဒီကလစီတဲ့ကိုအောက်ဆီဂျင်နဲ့အစာမရောလိုက်ရအဲ့ဒါကြောင့်မလို့ကံကလည်းအုပ်ချုပ်နေတယ်စိတ်ဆိုတာနံတရားကဒီမှာဖြစ်နေပြီလားမဟုတ်ပါဘူးနော်နံကိုခဏထားလိုက်ဥဒုကအမိငွေရည်ထဲမှာရှိတဲ့ temperature အဟာရကရောအမိသွေးရောမရောလိုက်ရဒါဆိုအကြောင်းလေးပါနဲ့ထောက်ပံ့ပြီးတော့ဒီကလလရည်ကြီးလေးကဖွံ့ဖြိုးလာလိမ့်မယ်ကလစီလေးကြီးတို့လာမယ်တကယ်လို့တို့လာနေပြီးတော့သူတို့တွေကဗီဇာနိယာမကိုမလွန်ဆန်ဘူးဘာလို့မလွန်ဆန်ရမှာတော့ဗီဇာနိယာမအခုအမိဘန်းလိုက်ခြင်းမှန်နေတာသိမလုတ်တာဗီဇာအဗီဇာလို့ဗီဇာဗီဇာအဲ့ဒီဟာလေးဟာပုံစံပေါ်လာရင်ခွေးပုံပေါ်မှာလဲလူပုံပေါ်မှာအေးအဲ့ဒါမလုတ်တာဗီဇာအော်ဒါကိုလိုက်တာပဲဟုတ်ပြီလားအဲ့ဒါကြောင့်မလို့ကမ္မနိယာမမပြီးပြီစိတ်တနိယာမလည်းအရှင်းပြပေးဟုတ်ပြီလားဥဒုနိယမအမိကအုပ်ချုပ်ထားတယ်ဟုတ်ပြီလားကဲအခုဗီဇာနိယမအရာလူဖြစ်ရတော့မယ်ဆိုရင်တဲ့ဒီကလစီလေးတွေကတာဝန်တစ်ခုစီယူလာလိမ့်မယ်ဒီယူပုံယူနေနောက်တဲ့ကလစီလေးတိုးတော့မှလေတိုးတော့မှဆိုရင်ဒီကလစီက decision ဆုံးဖြတ်ရတယ်သူကနှလုံးဖြစ်အောင်ဒီဆောက်တယ်ဒီလိုအဲသူကအသေးဖြစ်အောင်ဒီဆောက်တယ်အရေးပြားကြောက်ကဘာမှလည်းခန္ဓာကိုယ်မှာအစိတ်ပိုင်းတွေမရှိလားရှိလားအယိုးဖြစ်အောင်ဒီဆောင်မယ်အဲ့တော့အယိုးကလစီဖြစ်အောင်ဒီဆောင်မယ်ယူရတယ်အဲ့ဒီတာဝန်ပဲယူရတယ်နှလုံးဖြစ်အောင်ဒီဆောင်မှာလည်းအဲ့ဒီနှလုံးတာဝန်ပဲယူရတယ်ပြောင်းလဲလို့မရဘူးเนา
အဲ့ဒါလို့နဲ့အမိရှိရာအစာနဲ့ဘုရားကအောက်ဆီဂျင်ရဲ့ဒါရတယ်ဥဒုနဲ့အာဟာရကံကအုပ်ချုပ်ထားတယ်ဒီချက်မှတ်ရတော့အေးအဲ့ဒါလို့အုပ်ချုပ်ရင်းအုပ်ချုပ်ရင်းနေပဲဟောသူ့အချိန်လေးတန်လာတော့ပုံစံလေးပေါ်မလာဘူးလားပေါ်လာတဲ့အခါကျတော့အဲ့ဒါလေးကိုရိုက်ကြည့်လိုက်တော့ခေါင်းတွေလည်းရှိနေပြီလက်တွေလည်းရှိနေပြီအာဖာဆာဟာယောက်ျားလေးဟာမပြောလားပြောလားဒါမင်းကလေးဟာလို့မပြောလားပြောလားတဲ့အဲ့ဒီမှာအရေးကြီးစကားလေးပြောတော့မယ်တော့အာဖာဆောင်ရိုက်လိုက်တော့မြမအမျိုးသမီးပိုင်ထဲမှာတွေ့တဲ့ဟာကိုတဲ့ပထမဦးဆုံးခလေးလို့ခေါ်လိုက်တယ်ဘယ်လိုခေါ်လိုက်လဲခလေးခလေးမြမဘုံမကြီးပိုင်ထဲမှာရှိတာခလေးမဟုတ်ဘူးလားမဟုတ်ဘူးဘုံမကြီးပိုင်မှာခလေးမဟုတ်ဘူးဒါတော့ဘေဘီဘုံမကြီးကခလေးလို့ပြောတာအဲ့ဒါဘာပြောရလဲပြင်းပြကိုသိစေချင်လို့ပြောနေတာဟုတ်ဘူးလားဟုတ်လားဟုတ်ပြီလားမြန်မာပိုင်ထဲမှာကျတော့ baby ကခလေးပြောမှာခလေးပြောရတယ်အဲ့ဒါမြန်မာတွေရဲ့ပညာသဘောပေါက်လားဘုံပိုင်ပိုင်ထဲမှာတော့ခလေးမဟုတ်ဘူး baby မပြောလားပြောလားပြင်းပြတော့ပွာသွားတယ်ဟုတ်ပြီတော့ပဏမနဲ့ပြောတော့မယ်ယုတ်အမှန်နဲ့သောတာပန်ဖြစ်တော့မှာဘာလဲပိုင်ထဲမှာနေတာပဏမနဲ့ပြောတော့ဘာလို့ယုတ်ရဲ့ဘုံမပိုင်ထဲယုတ်ညာမမပိုင်ထဲယုတ်ညာအလမပိုင်ထဲအဲ့ဒါအကုန်တို့လေဘောပါလားအေးအဲ့ဒါလို့သိဖို့လိုတာတဲ့ဘုရားကဘုရားအထုတ်လို့ဆိုပြဉ္ညာပရမတ်မှာပိုင်နေရောနားမလဲအထုတ်လို့ရကိုမရဘူးအေးဒီလိုပြောလိုက်တာအဲ့တော့ပရမတ်နဲ့ပြောရင်ဘိုင်ထဲမှာရှိတာဒီရုပ်နဲ့နာမ်အကျေပြောရင်ခန္ဓာနာမ်ပြဉ္ညာနဲ့ပြောရင်တော့ခလေးအေးဒီခလေးကိုမှထပ်ခွဲလိုက်တော့ရုပ်တရားကြီးဘိခလေးပြဉ္ညာဟုတ်လားအဲ့ဒီယောက်ျားလေးတွေဝေးတော့ဆေးဥမှာယောက်ျားလေးတွေအများကြီးပုံလားရှုပ်မှဆိုတော့နာမည်ထပ်ပြရတယ်ပုံလားဟုတ်လားအဲ့ဒါမောင်ဖြူမောင်လူအဲ့ဒါနာမပညာအဲ့ဒါလေအကုန်လုံးပညာဆိုတာသိဖို့လိုတယ်အဘိကလေးကလည်းပုံစံတူးနေတော့နာမည်နဲ့ထပ်မခွဲဘူးလားမတ်ဖြူမတ်ဝါမတ်ပြအဲ့ဒါနာမပညာပညာမပါပဲလောကကြီးသွားလို့မရဘူးတကယ်ရှိတာပညာလားပရမလားပရမပရမမပါပဲပညာကြီးဆောင်လို့မရဘူးအေးအဲ့လိုဉာဏ်ကသွားဖို့အရေးကြီးတယ်เนาะတကယ်ရှိတယ်မို့ဗျာခင်ဗျားတို့ပဲအမိတော်အသင်္ကန်းလေအရှိတရား၄မျိုးမဟုတ်လားဟုတ်လားဘယ်လိုပြောစိတ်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 ယုတ်၄ပါးကိုခဏထားလိုက်ဟုတ်ပြီလားစိတ်ဆိုတာဘုရားကပြောတဲ့ဝိညာဉ်ကိုတောက်အောင်ဘာလို့တောက်မှာလဲဝိညာဉ်စိတ်တိတ်ကတင်ညာဝေဒနာစိတ်တော့အဲ့ဒါဆိုရင်စိတ်နဲ့စေတသိက်ကတခုမပါဘူးလားပါလားပါပါယုတ်ကောင်းရှိပါရှိလားစိတ်စေတသိက်ယုတ်ဒီခန္ဓာပရမဝေရောပါပါဒါပဲကိုအဲ့ဒါလေပရမတ်ပဲအဲ့တော့အရှိတရား၄ပါးဆိုတာမဟုတ်လားဟုတ်လားအဲ့ဘုရားပြောထားပြီလားအဲ့ဆက်ဆက်တတ်ဖို့ပြောတာနော်ကဲဒီဒါဆိုရသွားပြီပြိဿပရမတ်ခွဲပြီကဲဒီခလေးလေးဘိုက်ထဲမှာနေတဲ့အခါမှာအင်္ဂါစုံပေမဲ့နှလုံးနှုတ်လို့ပဲအမိရဲ့အစာလေးကိုလိုက်ပို့နေလို့အဆောက်ကအလုံးဘလို့ဘူးပုံမလားဟုတ်လားအစုံနဲ့လေးဖြူတော့အထဲမှာဘုသူရှိရနေရနေတာအဲအမေကြီးကနေရတယ်အစာလည်းရနေတယ်ဒါပေမဲ့ထူးပြားချက်ပြောမယ်ဘုရားတို့ကိုယ်ကြောင်းကိုယ်တည်ဘာမှဘာပြီးတော့စိတ်အားငယ်မနေနဲ့ဘုမာအမိဘိုက်ထဲမှာရေအိတ်တွေရောမရှိလားရှိတာမနာအောင်ထွက်ရတယ်လေအမိကြီးကအစာတော့ရတယ်နော်အမိကတောက်ရည်စံတိုက်မှမတိုက်ဖဲအဲ့ဒီမှာအဲ့ဒီရေခွာလေးကယူနေနေနေတောက်တယ်လေအဲ့ဒီကဒါစမှလာတော့တော့ပြင်ရှူရှူပါပါပေါ့လေအသေးဘုရားချစ်တော့အဲ့ဒါကြောင့်မလို့တဲ့လူတိုင်းကြီးတဲ့ဘိုက်ထဲမှာပို့ရှူရှူကိုတောက်ဘူးဒီဘယ်ဘုမာအဲ့တော့ပို့ချောင်းကိုသိအောင်လုပ်လို့ကျွန်တော်ကပုံလားဟုတ်လားပို့ချောင်းကိုသိတာအခုမှသိတာမလားအဲ့ဒါသဘာဝပြောနေတာသဘာဝပြီးတော့အေးအဲ့ဒါလေးနားလည်ပါတိတ်ကောင်းပြီးတဲ့အခုအဲ့ဒီလူစုံတဲ့ခါကျတော့အစုတ်ကတော့လေးမရှူသေးဘူးကိုလာလေဆယ်လာပြေပြီဆိုတော့မွေးတော့မှာဟုတ်ပြီလားကဲမွေးပြီဆိုရင်ဆိုတော့အပြေကိုရောက်လဲရောက်တော့စမပေါ်ဘူးလားအော်လားအဲဒီကောင်ငိုးတယ်ငိုးရဲကောင်ကသူချက်ကျိုးကမဖြတ်ဘူးလားဖြတ်လားဖြတ်တယ်ချက်ကျိုးဖြတ်လိုက်တဲ့အချိန်မှာအမိရှင်ကထောက်မှန်နေတဲ့ supply တွေရသေးလားမရတော့ဘူးအောက်ဆီဂျင်လည်းမရအောင်အစာလည်းမရဘူးအဲ့ဒီမှာသူအရေးကြီးတယ်ဒီခေတ်မသိဘူးဟုတ်ပြီလားအပြေလေးကိုရှူဖို့အဆုတ်ကိုမခိုင်းရမှလည်းခိုင်းရမှာအဆုတ်နဲ့လေးရှူဖို့သေချာအောင်လို့လက်သမားတွေဒီမြေဆရာဝန်တွေအဲ့ဒီခေတ်ဒီမှာဘန်းကိုချလိုက်တယ်တုံးပြားပါလို့လို့ဝါဘယ်မမူရကူလားအဲ့ဒါဆိုဆီယာမတရားအရင်သဘောကြအဲ့ကောင်မသိတော့ဘူးလေ
မ်းပြီးရတဲ့တည်တာဒီအတန်ထွက်တယ်ဆိုတာကဟောအတန်ကိုမရှိတာရှိတာအဆုတ်ထည့်ကနေကဖြတ်မှအတန်ထွက်လို့ရတာဟိုဘာမနဲ့ online ကြာနေပြန်အဆုတ်ထည့်ကိုဘသူဝင်သွားပြီလို့ကြည့်တယ်အေးအဲ့ဒါကြောင့်ဒီခေတ်ကိုအောက်ဆီဂျင်ပေးစရာမလိုတော့ဘူးဒီကောင်ကဘုရှူလို့ရပြီဒါအဲ့ဒီသင်္ကေတပဲဒါသူတို့ဘက်ကတောင်နန္ဒာတီးလိုက်တော့ခလေးတိုင်းငိုတယ်ကဲအဲ့ဒါကိုဗုဒ္ဓဒေသနာနဲ့ရှင်းတော့ဟုတ်ပြီလားအဲ့ခုမှကြည့်ဒီမှာဘီယကုဏရိုက်တာဒီမှာခလေးလားကျွတ်တာလားကျွတ်ပါအဲသရေမို့တဲ့နတ်ကျော်ကမရှိတာရှိတာရှိရှင်သရေမပုတ်လို့နားပြီဆိုတာသရေမပုတ်လားပုတ်လားဟုတ်ပါဘူးအာဒီ reporting ကသရေပုတ်လိုက်ပြီအရိုက်ခံရပြီလေနားကိုရိုက်ကြတာခလေးကိုရိုက်ကြတာရုပ်ကိုရိုက်ကြတာရုပ်ကိုရိုက်တာအဲရုပ်နားပြီဆိုတာကို brain center သရေမပုတ်လိုက်ဘူးလားပုတ်လိုက်တာအဲပုတ်လိုက်ပုတ်လိုက်တော့နားပြီဆိုတာကိုတိလိုက်တော့အခါအဲ့ဒီမှာနန္ဒရာပါပြီကဟုတ်ပြီလားနန္ဒရာက receiving လုပ်နေတာရုပ်ဘက်ကဒီ brain က share တွေကိုပြောနေတာဟုတ်ပြီလားနန္ဒရာကနာမည်လို့သိလိုက်တဲ့အခါကျတော့အခုခင်ဗျားတို့ကိုပြောမယ်အခုခင်ဗျားတို့မှရှင်းတယ်ညောင်မနေအရင်ဝင်တိုက်တော့မနာဘူးလားနာတာတစ်ချက်တော့လက်ကြည့်လိုက်တယ်နောက်တစ်ခါတိုက်ရတဲ့ခင်ဗျားပါဇက်ကပြောတော့ငါ့ကိုနာမထိတဲ့အဲ့ဒီခလေးကပါဇက်နဲ့ပြောလို့ရလားမရဘူးဟုတ်ပြီလားနာမည်ဆိုရတဲ့ဂျေနတ်သလားမဂျေနတ်ဘူးလားမဂျေနတ်ဘူးမဂျေနတ်တန်ဒီလောဘရဲ့အလုပ်လားဒေါသရဲ့အလုပ်လားဒေါသနန္ဒကသူမအဲ့ဒေါသနံပါတ်ပြီအဲ့တော့ဒီကောင်မချိန်တတ်တော့ဟုတ်ပြီလားဒီခရီးကမချိန်တော့ဗဇာကပြောလို့ရလားမရဘူးမြေတော့ဗာချလိုက်အဲ့ဒါပဲဟုတ်ပြီလားဒေါသကအကြောင်းတရားငိုခြင်းကအကျိုးအေးဒေါသကအဲ့တော့ခရီးငိုရလို့မရမတင်တတ်တာဒါတော့ခရီးငိုတာကိုရုပ်ခန္ဓာငိုတာပုံလားဟုတ်လားငိုအောင်တိုက်ရင်တော့ခရီးကနတ်ခန္ဓာလားဒေါသနတ်ခန္ဓာဝိဇာမနာတော့သောတာကအလိုမပြည့်တဲ့အခါကျတော့မော်တာဖက်တွေကခုနဗဇက်ထဲမှာကျွန်တော်တို့ခုနဓာတ်ကြောတွေရှိတယ်လို့ကျွန်တော်မပြောလားပြောလားဓာတ်ကြောဆက်ပြတ်စုံလေးဟုတ်ပြီတော့အဲ့ဓာတ်ကြောဆက်ပြတ်စုံမှာခရီးကျွတ်သားတွေမေးရိုးတွေရှားတွေလွတ်အောင်သူကထိန်းချုပ်ထားတာမော်တာနဲ့ကခိုင်းလိုက်တာဟုတ်ပြီလားဒီမှာရှိနေအဆုပ်အိမ်နဲ့ဘာလို့ဓာတ်ကြောတွေကခိုင်းလိုက်ခိုင်းလိုက်ပေါ့လေလေနဲ့ဖိဝင်ပြီးတော့အတန်လေးဖဲ့လာတာကရုပ်ဘက်ကအလုံးသဘောပေါက်လားငိုအောင်တိုက်လို့နာနာမည်ကအလုပ်ဒီလိုဆိုရင်အဲ့ဒီခလေးလုပ်နေတာငါလားနန်းနေရုပ်လားနန်းနေရုပ်အဲ့ဒီခလေးကငါမကျေတတ်လို့ငိုရလို့ပြောတာပြောတာဒါပါလိတာပါတယ်ဒီကနေ့တိကိုမလုံးလားပြောဒါဆိုရင်ဘဝအစတုန်းကအခုပြန်ကြည့်ရအောင်ဒါရုပ်တည်းပဲပြောခဲ့တယ်เนาะအခုငိုတာကိုလည်းအခုပြောခဲ့ပြီဒီကလလာရည်ကြီးလို့ပြန်ပြောမယ်ဒီကလလာရည်ကြီးလေးမှာအခုတွဲလိုက်ပြီဒါရုပ်ခန္ဓာသူ့ကိုပြီးပြီးတော့နန်းတရားဖြစ်တယ်အဲ့နန္ဒရာအရှင်းနှစ်စင်ဖွင့်ပြောမယ်ပထမဒီရုပ်ကိုပြည်ပြီးဖြစ်တဲ့နန်းကိုပါဠိလိုတတိတန်တိဝိညာဉ်လို့ခေါ်တယ်။ဘာဝိညာဉ်လို့ခေါ်တော့အဲအဲ့ဒါပဋိတန်တိဝိညာဉ်ခေါ်လိုက်ပြီ။အဲ့တော့သိညာလည်းပါတယ်။ဉာဏ်မှတ်တာဝေဒနာလည်းပါတယ်။စေတနာလည်းပါတယ်။နံခန္ဓာ၄ပါးမပါဘူးလားပါလား။ပါတယ်။နံခန္ဓာ၄ပါးကတ္တနာရည်ကြီးကရုပ်ခန္ဓာပါးလို့ခန္ဓာပါးဟောနော်ဒါကတော့စေသိမ့်မှာကနန္ဒရာကတော့မမြင်ဘူးလေသူကဒီဟာပဲသူမြင်တာဗောသဘောပေါက်တယ်သူကတော့မြင်နေတိုင်းကြီးတာပဲရှိတယ်ဟုတ်ပြီလားဘုရားပြောတာဂျိုင်းလူပါပြတာကိုနန္ဒေယုတ်ဟုတ်ပြီနော်အဲ့ဒီဒီကလနာရည်ကြီးလေးကိုရုပ်ကိုပြီးပြီးတော့ပရိသေဝိညာဉ်ဖြစ်တဲ့အခါမှာသူတက်တမ်းမရှိလားရှိတာဟောဒီလိုမြည်ဖြစ်တဲ့အခါမှာဖြစ်တယ်တည်တယ်ဟုတ်ပြီလားပြက်တယ်ဆိုရင်တက်တမ်းမရှိလားရှိတာအာအဲ့လိုပဲနေွားလားအော်မအကြာကြီးမနေဘူးပုတ်ပြီလားရုပ်ကိုမြည်ပြီးဖြစ်တယ်တည်တဲ့အခိုက်မှာကြည့်အောင်ပရိသေဝိညာဉ်ဆိုတဲ့အခါမှာအတိတ်ပဲပြန်ပြောတော့မယ်ဒီပရိသေဆိုတဲ့အတိတ်ပဲအမှန်ကိုခင်ဗျားတို့နားလည်ဖို့လိုတယ်ခရကနားလည်တာကပရိသေလို့ပြောလိုက်ရင်ကိုယ်ဝင်ရှိတယ်ပြန်ပြောတယ်အဲ့ဒီအတိတ်ပဲမဟုတ်ဘူးပဋိသင်္ကိဆိုတာတဖန်ဆက်သွယ်ပေးခြင်းလို့အတိတ်ပဲရဟုတ်ပြီလားဘယ်လိုဆက်ကြတာဒီကလေးလေးဘဝမရောက်ခင်တုန်းကအတိတ်ကငုံရမှာသူ့နာမည်ဥမြမဟုတ်လားဟုတ်လားအဲဥမြနဲ့သေလင်းသေရောချက်ချင်းဒီမှာနန္ဒရာစမဖြစ်တာပြလားအဲဒီကအာနေဆက်သွယ်လိုက်တာသဘောပါလားအတိတ်နဲ့ပြစ်ဆုံးပါကိုဆက်သွယ်တဲ့ပထမဦးဆုံးစိတ်မလို့သူ့ကိုဗတိတန်ဒီဝိညာဉ်အဲ့တော့အဆက်ဖြတ်လို့ရလားအေးအဲ့တော့ဆက်သွယ်တဲ့လုပ်ငန်းလုပ်လို့တည်တဲ့အခိုက်မှာသူ့လုပ်ငန်းကိုလုပ်ပြီးရေပြတ်ဆိုတာနဲ့ဒီပိုင်းနဲ့အဲ့ဒီပရိသေဝိညာဉ်နဲ့ကနဒါကြီးကြီးကမနေတော့ပြတ်သွားဒါပေမဲ့အဲ့ဒီကမှတန်တရားမရဘူးနော်အဲ့ဒါကိုကံကခိုင်းနေတာသူကခိုင်းနေတာရုပ်ကိုလည်းကံကခိုင်းနေတယ်နာမ်ကိုလည်းအဲကံစွာအုပ်ချုပ်နေတဲ့အခါ
သူလည်းပြက်ပြီးတော့ဒုတိယအချိန်ဆက်ပြီးတော့အလုပ်လုပ်တော့ဘဝင်ဝေရင်လို့ခေါ်တယ်။မဝေရင်လို့ခေါ်တော့ဘဝင်ဝေ။ဉာဏ်ဝေဒနာစေတနာသူလည်းဖြည်းဒီပြက်နောက်ထပ်ဘဝင်ဝေရင်ဖြည်းဒီပြက်နောက်ထပ်အေးအဲ့လိုနဲ့ပရိသေလေးပါဘဝင်ဝေရင်ကဆက်ပြီးတော့တာဝန်ယူသွားလိမ့်မယ်။ဘာလို့လဲမြေလုံးလည်းမပါတဲ့ပြီးတော့ကြံတဲ့စိတ်ဖြစ်လို့မရသေးဘူးသောပေါက်လားအဲ့ဒီဘဝင်ဝေရင်ကြီးကျွန်တော်တို့အခုညမဲ့အိတ်တဲ့စိတ်ကိုပြောတာဟုတ်ပြီလားဘဝအဆက်မပြတ်အောင်တာဝန်ယူရလို့ခေါ်တယ်ကြည့်ဒီလိုဆိုရင်အခုဖြစ်စဉ်ကိုပြန်ကြည့်ဘဝအဆက်ဒီအမတန်သေးသောကန္နရကြီးကြီးယုတ်နှခန္ဓာကဝိညာဉ်သင်ညာဝေဒနာစေတနာ၄ခုနိုင်၄ခုနဲ့ယုတ်နေပါခန္ဓာဘယ်ပါတော့ပါလားဒီလိုဆိုရင်ဘဝအဆက်ဒီယောက်ျားလားမိန်းမလားငါလားသူလားခန္ဓာလားပါလားခန္ဓာပါပါအဲ့ဒီအတိုင်းသိမှတမာဒိဋ္ဌိလို့ခေါ်သည်ဘုရားဟုတ်ပြီလားအဲ့အဲ့လိုသိမှဘုရားကငါမပါဘူးလို့ပြောတာမှန်လားမလားမှန်ပါဘူးမှန်နေတယ်ယောက်ျားလည်းမပါသေးဘူးမိန်းမလည်းမပါသေးဘူးတကယ်ပါတာပါလို့ယုတ်ဗီဇာနံဗီဇာနံခန္ဓာက၄ခုယုတ်ခန္ဓာကတစ်ခုပေါင်းလိုက်တော့ခန္ဓာဘယ်နှပါးလို့ခန္ဓာ၅ပါးဒီလိုဘဝအစသည်ငါသူတို့ယောက်ျားမိန်းမလားခန္ဓာ၅ပါးလားအဲ့ဒီအတိုင်းတရားအားထုတ်မဲ့လူကအရင်သိဖို့လိုပါလေ။အဲ့လိုသိတာကိုဝိပဿနာတမ္မာဒိဋ္ဌိလို့ခေါ်တယ်။ဘာတမ္မာဒိဋ္ဌိလို့ဝိပဿနာတမ္မာဒိဋ္ဌိလို့ခေါ်ရတယ်။ဟုတ်ပြီလား။ကဲအဲ့ဒီကလေးလေးခဏကပြောတော့ရိုက်ရိုက်တော့နားလိုက်တဲ့အခါကျတော့သူ့မှာနံတရားပါတယ်ဒေါသမပေါ်လားပါလား။ပါတယ်။အဲဒေါသပါနေတယ်။ဟုတ်ပြီလား။အဲ့ဒီမှာနေမဲ့အဲ့ဒီကလေးလေးမွေးလာပြီးပြီဆိုတော့ရောက်တော့အငုတ်တိတ်သွားမယ်။အဲ့ဒီအချိန်ကမှအမေကနှုတ်တိုက်ဖို့မလိုဘူးလားလို့လားအေးတချို့ကန်ဆိုးတဲ့အမေကချက်ချင်းနှုတ်ထွက်ဘူးဟုတ်ပြီလားနှုတ်ပြောင်းလုံးနေတယ်ဒီချိန်ကမှဒီကောင်ကဗိုက်စာနေပြီခေါရီမှာအက်ဆစ်တွေထွက်နေပြီရုပ်ကလုံးနေတာအက်ဆစ်တွေတော့မပူလားပူလားရုပ်ခန္ဓာဒုက္ခဝေဒနာနဲ့တိုက်တွန်းတော့နာခန္ဓာကဆက်မမို့ဘူးလားငိုနေပြီငိုနေပြီဒေါသကခိုင်းနေတာအဲ့တော့နှုတ်တော့ကျလို့ငိုတာမတော့ကျလို့ငိုတာအဲ့တော့အဲ့ဒီကလေးကိုဆင်းမှန်မွေးတယ်ဆိုရင်အဆင်ပြေတယ်အမေကိုနှုတ်ထအောင်လုပ်နေတဲ့အချိန်မှာပဲတခြားသောသောကမွေးတာတဲ့ခလေးအမေတွေမရှိလားကြည်လားအဲ့ဒီကမှနှုတ်သွားချိရတာဗောပုဒ်တာသူဆရာတို့ရေးလေးယူလာပြီးတော့အဲ့ဒီခလေးရဲ့ဗဇတ်ထဲကိုမထည့်လိုက်ဘူးလားထည့်လိုက်တာဟုတ်ပါဘူးဟိုလားတိတ်သွားတိတ်သွားဘာဖြစ်လို့ဆရာမို့ဘာရောက်သွားလို့အဲနှုတ်ရေးလေးရောက်တော့ရှာတာဝန်ကဘာလုပ်လို့အရသာဖမ်းပေးလိုက်တယ်ယုတ်ကသူတောင်မချိန်တတ်ကြည်တာအရသာဖမ်းပို့လိုက်တဲ့အခါကျတော့သတိမို့တဲ့တန်ကျော်ကနေပြီးတော့ဘုန်းနာကိုရောက်သွားတဲ့အခါကျတော့နတ်ခန္ဓာမှာလောဘမရှိတာရှိတာလောဘရဲ့တာဝန်ကဘာလို့အာယုံ၅ပါးကိုကြိုက်ခြင်းဟောလောဘရဲ့တာဝန်ကဘာလို့အာယုံ၅ပါးအခုလာတာရတာလို့လေဟုတ်ကဲ့သူမှပါတဲ့လောဘဓာတ်နဲ့သွားမတွေ့ဘူးလားတွေ့တယ်တွေ့တော့လောဘကငါ့ဆန္ဒပြေဝပြီဆိုတဲ့အတွက်ကြောင့်အဲ့အရသာချက်ချင်းပေါ်လာနေတော့နတ်တရားကနတ်တော်ကိုခိုင်းလိုက်တာခွေးမထုတ်နေတဲ့မျိုးချာဟုတ်ကဲ့အဲ့တော့ခင်ဗျားတို့ခလေးလေးကိုလို့ရည်လေးထည့်ထွန်းသေးချာပါဇက်ကပြောတော့ဒါမထွေးနဲ့တော့ဒါလို့ရည်လေးထည့်လိုက်ပါပြောလားမပြောဘူးအဲမပြောဘူးရှာပေါ်ထိတာနဲ့ခွေးထုတ်တာမျိုးချပလိုက်ဟာဒီလိုဆိုရင်ခလေးကငါးသီးနဲ့မျိုးချနေတာလားတကယ်လုပ်နေတာရုပ်နာရုပ်နာဟာအဲ့ဒါကိုကျွန်တော်တို့ဒီမှာအဲ့ဒီမှာကျွန်တော်တို့ဝိရဘုရားကနောက်ဆုံးပြောလိုက်ပြီအချက်တစ်ချက်ဘဝစပြီဆိုရဲ့တဲ့ဟုတ်ပြီနော်တေခံဘုရားဖို့ပေးပြီယုံနဲ့အတူကိလေသာခေါ်တဲ့နန္တရားအ ਨੇ ဆုံး5မျိုးပါလေရတယ်ဘယ်မျိုးပါလဲတော့5မျိုးပါလေတော့ဒက္ခာညာထဲမှာပါလာပြီအဲ့ဒါကိုအခုရေးတော့မယ်အဲ့ဒါရေးပြီးဒီနေ့ရမယ်အဲ့ဒိဋ္ဌိကိလေသာပါတယ်ဓမ္မတိအဲ့ဒါတို့ပုံသေးမှတ်ပါဒုတိယဝီဇိကိစ္စကိလေသာပါအဲ့ဒါကိလေသာလို့ခေါ်တယ်နော်နံပါတ်၃လောဘကိလေသာနံပါတ်၄ဒေါသကိလေသာနံပါတ်၅မာနကိလေသာနံပါတ်၆ဥပဝါကိုမြင်လို့တဲ့ဘဝတဏကိလေသာနံပါတ်၇တစ္ဆာ၄ပါးကိုမသိအောင်အမောင်ချတဲ့အဝိဇ္ဇာကိလေသာဟုတ်ပြီဒါကဘယ်နှမျိုးပါလဲ5မျိုး5မျိုးပါလေဘာကြောင့်ပါလဲဘုရားရှင်းပြတရားကြည့်တော့ဒီကလေးလေးဘုရားမြောက်ခင်အတိတ်ဘဝကအဲ့ဒီကလေးလေးရဲ့နာမည်ကဦးမြမဖြစ်ခဲ့ဘူးလားဖြစ်ခဲ့ပါ
ဥမြအဲ့ဒီတော့ညီတော့ပါဘောငာနဲ့နေတာပုံလားဟုတ်လားငာမငာငာဆိုတဲ့အတိနဲ့စကားတွေမပြောလားပြောလားအဲ့လိုပြောနေတာဟာဒိဋ္ဌိကိလေသာကိုပယ်နေတာလားဒိဋ္ဌိကိလေသာခိုင်းတဲ့အတိုင်းလုပ်နေတာလားဒိဋ္ဌိခိုင်းတာအဲ့ဒါကြောင့်မလို့ဒိဋ္ဌိကိလေသာကိုယော့နေတာတိုးနေလားတိုးနေအဲ့ဒီတော့ငာကြောင့်စွားပြီးထွက်လာတာကိုဒိဋ္ဌိကိလေသာကစွားပြီးထုတ်လိုက်တယ်လို့ခေါ်တယ်အဲ့တော့လူကြီးသူမတွေကငာမရှိဘူးယုံနေရှိတယ်ဆိုမယုံဘူးအဲ့ဒါဝိသိကိစ္စပဲ။တန်တရားရှိတယ်။အဲ့ဒီတော့ဦးမြတန်တရားမရှိခဲ့ဘူးလား။ရှိခဲ့တယ်ဆိုတော့အဲ့ဒီဓာတ်တွေမထုတ်ဘူးလားထုတ်တာ။ထုတ်ပြီ။အဲ့တော့ဦးမြစီဝါရှာတော့လောဘမပါဘူးလားပါ။ဒါဆိုလောဘကိုရောခဲ့တာလားလောဘဓာတ်တွေထုတ်ခဲ့တာလား။အဲအလိုမကျင့်ရောစိတ်မဆိုးခဲ့ဘူးလား။အဲ့တော့ဒေါသဓာတ်တွေမထုတ်ခဲ့ဘူးလား။ထုတ်ခဲ့တယ်။ချမ်းသာရောငါလိုလူဆိုပြီးတော့မာနနဲ့မကြွားဘူးလားကြွားလား။အဲ့လိုပြောလိုက်ပြောလိုက်မာနရောရော့ရတာတိုးရတာအဲကိုဘုရားကိုမသေးခြင်းဘူးဆိုတဲ့စိတ်နဲ့ဦးမြမရှိတတ်ရှိတာအဲ့တော့ဘဝတဏှာတွေမထုတ်လာထွက်လာအသစ္စာလေးပါးကိုမသိတဲ့အဝိဇ္ဇာကောင်ဆက်မရှိဘူးလားအဲ့ဒါကြောင့်မလို့ဦးမြဘဝတုန်းကလည်းဒီဓာတ်ခွန်ပါးကိုရော့အောင်လုပ်ခဲ့တာကမသိလို့တိုးတိုးနေခဲ့တာလားမသိလို့တိုးနေအဲ့ဒီတိုးနေတဲ့ဆွမ်းကသေလဲသေရောနောက်ဘဝကိုလိုက်လာလို့အနုတ္တိယကိလေသာလို့ခေါ်တယ်တဲ့ဘဝဆင်ဆက်လိုက်ပြီဒီကြမ္မာတ္တနော်တဘွားလေးလိုက်ပါမဟုတ်ဘူးတော့ဘဝဆင်းရဲတိုင်းကိုဗာတိလေသာလို့ခေါ်လို့အဲအနုတ္တိယကိလေသာဟုတ်ပြီလားအဲ့ဒီအနုတ္တိယကိလေသာကိုမြမတို့ထပ်မှပါဓာတ်ခံလို့ခေါ်တယ်ဘာလို့ခေါ်တာလို့မွေးရာမှာဓာတ်ခံအင်္ဂလိပ်လိုဘောနေချာဟာမသတ္တဝါရေလို့မွေးလာပြီဆိုရင်လည်းဘုရားပြောပြီအဲ့ဒါလည်းမသိမင်းနဲ့ဘုရားတို့လို့ပြောဘူးဟောဒီဓာတ်ခံတဲ့ပုလူစင်တိုင်းကိုမွေးလာနတ်ပုလူစင်တဲ့ဒီဓာတ်ခံပဲမြမပုလူစင်တဲ့ဒီဓာတ်ခံပဲလူပုရုဇေနဲ့ဒီဓာတ်ခံပဲအင်္ဂလိပ်နဲ့ဒါပဲကလမာနဲ့ဒါပဲဒီကရိုးနဲ့ဒါပဲခွေးနဲ့ဒါပဲသတ္တဝါတွေကိုမြတ်ပြောနေတာဟောမှာပုံပြီးတော့အေးအဲ့ဒါဒီဟာသိအရေးကြီးတယ်ဒါလေးမသိဘဲနဲ့အားထုတ်လို့လုံးဝမရဘူးအဲ့ဒီဓာတ်ခံပါလာပြီဆိုရင်လည်းဘုရားကအဲ့ဒီဓာတ်ခံကအဲ့ဒီလူကိုအုပ်ချုပ်တော့မင်းဟောလာပြီသူ့ခိုင်းတဲ့အချိန်အာလုံးတိုက်ပြီးတော့လုံးနေရတယ်တဲ့အဲ့ဓာတ်ခံရဲ့ဆွာအဲ့လောက်တော့ကြီးရတယ်ကဲကလေးလေးဘွေးကတော့ပြန်ကြီးလာပဲကဲကလေးမနေဘူးလားနေလားသိတ်မလုံးနိုင်သေးဘူးပေါ့မလုံးနိုင်သေးတဲ့အခါမှာသူ့မှာလောဘဓာတ်ရှိတော့အမေကနိုးစားလိုက်တော့သူ့လောဘနဲ့ပြုတော့မကျေနပ်ဘူးလားဝါအောင်မဆုံးလားဆုံးလားဆုံးပြီမနေဘူးလားအဲ့ဒါအဲ့အိတ်သားပြီးပြီသူအိတ်တဲ့အခါအမေကအိမ်လုံးမလုံးလားလုံးလားကဲအိမ်လုံးလုံးကြောက်ခါကြတော့ခလေးကအိမ်ရင်းဝါရင်မနိုးလားနိုးလားနိုးလို့ရင်ချုပ်တဲ့ချက်ချင်းမဟုတ်ဘူးဟုတ်ပြီလားဟိုလှုပ်ဒီလှုပ်နဲ့နေတော့ခလေးငိုတယ်မကြတော့အမေကနိုးတယ်လို့သိတာမသိတော့မိဖို့ကြောင့်မှသူ့လှုပ်သူမလှုပ်တာလို့လားအဲနိုးနေတဲ့ခလေးကလှုပ်ရင်းလှုပ်ရင်းနဲ့အမေကလည်းမလားအဲ့ဒီအချိန်ကတော်တော်ကြာတော့ဒီဟာ acid တွေကထွက်လာတော့ပူလောင်တဲ့ဒုက္ခဖြစ်မလာဘူးလားဖြစ်လာတော့နိုးမဆုတ်ရင်လည်းဆုတ်ရတာအဲ့တော့ခလေးကဘယ်လိုပြောအမေသားလို့စာပြီးတော့ပြောလာဟဲ့အဲ့တော့ဘယ်သူကထပ်ခိုင်းဟုတ်ပါဘူး။ဩအလိုမပြည့်တဲ့ဓာတ်ကသူ့မှာမပါဘူးလားပါလား။မပြည့်မနှဖြစ်လာပြီ။သူ노စားတဲ့အချိန်မှာအမေကအလိုက်မသိလို့ပုံလာအောင်လား။အဲ့တော့ဘယ်သူကတောင်းပြလို့။ဒေါသကတောင်းပြလိုက်တဲ့အခါကျတော့မကျေနပ်ကြဘူး။ဘဇက်ကပြောရတာမလား။ငိုရတာ။ငိုတာ။အဲ့ဒါကြောင့်မလို့ငိုတာကအကျိုးတရားခိုင်းတဲ့ဒေါသကအကြောင်းတရား။အဲ့လိုလိုနဲ့လောဘနဲ့ဒုသားကအဲ့ကလေးကိုအုပ်ချုပ်ထားတယ်တဲ့မှန်လားမလားအာအဲ့တော့ငိုတဲ့ငိုကအမေကမကြောက်လားအဲ့တော့သူစိတ်ပြဲလို့အခုမှကလေးနိုးတယ်အမဘိုးဘွားနိုးတာကြားတယ်ပုံလားဟုတ်လားအဲ့တော့ပြေးလာပြီးနိုးတဲ့ချိန်တော့လောဘနဲ့မတွေ့တော့ဘူးလားဆက်ငိုလားညင်သွားလားအာအားဖြင့်ဆက်မအိမ်လိုက်တာအဲ့ဒီလိုအဲ့ဒီနိုးလို့အမေမလာလို့နိုးစာနေဒုသားထပ်ပြီးတော့မငိုခိုင်းဘူးလားဒုသားခိုင်းတော့ငိုသည်လောဘခိုင်းတော့နိုးဆိုသည်ပြီးတော့အဲ့ဒါဆိုဖျားပြောတဲ့အတိုင်းဒီအနုသယကိလေသာကကျွန်တော်တို့ကိုအုပ်ချုပ်သလားမအုပ်ချုပ်ဘူးလားအုပ်ချုပ်ပါအဲ့ဒါတရားခံဘူးတရားခံမှမသိရင်တရားအထုတ်လို့မရဘူးတရားအထုတ်တာဒီညောင်းနာညာရာတွေပြောက်အားထုတ်မှာဘူးကိလေသာကိုအောင်အာမေကိုအားထုတ်ရမယ့်အားကိုမသိချားမယ့်လေဘာအားထုတ်မှာပုံရဟုတ်လားကဲဒါကြောင့်မလို့နာကြလို့တော့ဒုတိယပိုင်းအနေနဲ့ဒီကုန်းချုပ်ကြရဲ့ဒီနေ့ဘဝအစားကြီးငါးလားခန္ဓာငါးပါးလားအဲခန္ဓာငါးပါးမှာဉာဏ်တရားနဲ့ဘာတွေပါတယ်လို့ဒီတရားဟောဒီဣဒေသာတွေကိုဒီနေ့ရအောင်ကြက်တာလက်မမရရင်ဆက်မသိဘူးဒါအရေးကြီးရဲ့ပုံလားဟုတ်လားဘဝတစ်ခုလုံးသွားပါဟုတ်ပြီလားအဲတရားဝင်ဓမ္မပိဆွေတို့ရည်ရဲ့ဘဝအစားကြီးငါမဟုတ်ပါ
အနန္နာဝါလို့သိရင်တမာနိတိဖြစ်ပါပြီတဲ့နော်တမာနိတိဖြစ်ပြီဆိုရင်ဝိပဿနာအာထုမှန်နဲ့အခက်ခဲမရှိအောင်မြင်စွာအာထုနိုင်မှန်သောပြည်ပြရင်ဒုတိယတဏှာကြီးချွေးလင်းမှုကိုရန်နာကြပါသူခမညာ